စဉ်ဟောကြားအပ်သောအမေအိုရဲ့ဓမ္မအောင်လံအမြည်ရသောတရားတော်သိတဲ့ပါတရားနဲ့အမေအိုရဲ့ဓမ္မအောင်လံနဲ့အသက်ကြီးတော်လည်းပဲထပ်တန်တဲ့ဝရိယတရားကိုဆွဲခိုင်းပြီးတော့ဒီဘဝဒီသာသနာတွင်မှာအစဉ်မြင့်တဲ့ချမ်းသာကိုရသွားတဲ့အမေအိုကြီးတယောက်ရဲ့အကြောင်းကိုနာကြားကြည်ညိုကြည့်တဲ့အချိန်မှာအလုံးစုံတို့ဓမ္မဆွေတော်မျိုးတော်များတကယ်တရားဓမ္မကိုအားထုတ်ကြိုးစားခြင်းနဲ့ဆိုရင်အိုတယ်လို့မရှိဘူးဆိုတာလေးကိုတတိပေးတဲ့အနေနဲ့ဒီညဒီတရားနဲ့ဓမ္မဒါနပြုပါမယ်။ဒါကြောင့်တရားတော်ကိုမဟုတ်ကြမီမနာကြမီတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောဘုရားရှင်ကိုတော်မြတ်ကြီးရဲ့ဂုဏ်တော်တရားတော်မြတ်ရဲ့ဂုဏ်တော်သံဃာတော်မြတ်တို့ရဲ့ဂုဏ်တော်ကိုအာရုံပြုပြီးတော့ရှိခိုးကြတော့ပူဇော်လိုက်ကြရအောင်။ဒါကြောင့်အလုံးဓမ္မဆွေတော်မျိုးတော်များခေတ္တခဏညင်သက်စွာနေထိုင်ပြောဆို၍လက်အုပ်လေးသည်ချီမျက်လွှာလေးသည်ချထားရုပ်ဘက်ပူဇော်နေတဲ့ဘုရားတရားတန်ခါယန္နာမြတ်သုံးပါးရဲ့ဂုဏ်တော်များကိုအာရုံပြုပြီးတော့အတူတူပဲပူဇော်ကြရအောင်ဘုရားလောကေသမုပ္ပန္နောဟိတယသဗ္ဗပါဏိနံဓမ္မလောကေသမုပ္ပန္နောဒုက္ခယသဗ္ဗပါဏိနံသံဃောလောကေသမုပ္ပန္နောပုညခေတ္တံအနုတ္တရံဣတိနာသစ္စာဝဇိနာဒုက္ခိတံဟွန်တုသာတောဩဒရတစုပယံဘုဂိုင်းဒုနိုင်မမြင်ဂေါရမဘုရားရှင်ကိုတော်မြတ်ကြီးသည်သဗ္ဗပါဏိနံခသိမြစွာသတ္တဝါတို့၏ဟိတယလောကီလောကုတ္တရာနှပြသောအစီအပွားအလို့ငါလောကေလူပြေနယလောကရအတွင်၌သမုပ္ပန္နောကောင်းစွာမသွေပွင့်ထောဘောပေါတော်မူလာပါ၏ဓမ္မောမလိတံဖွေလိတံနိဗ္ဗာန်ပရိယဟုစွာသောအမြတ်တော်သာဆေပါသောတရားတော်မြတ်ကြီးသည်သဗ္ဗပါဏိနံခသိမြစွာသတ္တဝါတို့၏ဒုက္ခယကိုချမ်းသာဖို့ယံစိတ်ချမ်းသာဖို့ယံဒီဘဝချမ်းသာဖို့ယံဘဝဓမ္မလုံးချမ်းသာဖို့ယံအလို့ငါလောကေလူပြေနယလောကရအတွင်၌သမုပ္ပန္နောကောင်းစွာမသွေဝင်ထောပေါ်ပေါက်တော်မူလာပါ၏။သံဃောမခတံလီယောဖလထံလီယောစွာသောရှေ့ရောက်သောအရိယာသံဃာတော်မြတ်နှင့်တကားယခုလည်းရှိထင်မောသံဃာတော်အရှင်မြတ်ပေါင်းတို့သည်သဗ္ဗပါဏိနံခသိမြစွာသတ္တဝါတို့၏အနုတ္တရံအတုမရှိမြလားစွာသောဘုညခေတံကောင်းမှုမျိုးတို့စိုက်ပျိုးကြချရာလေယာမြေကောင်းကြီးသဖွယ်လောကေလူပြေနယလောကရအတွင်၌သမုပ္ပန္နောကောင်းစွာမသွေပွင့်ထောပေါ်ပေါက်တော်မူလာပါ၏ဣတိနာသစ္စာဝဇိနာဤသို့သောသံဘောဓုပြံ၍
Homa Swabhyo Suyato Panama Desa Sagajau Tadero Diyachikin Sikau Vinyakuno Dindro Sem Diyana Prita Bhantuti Dukhita Andare Vyau Vya Siwa Dalaya เสสสิเวลวัฏฏะตาฉันตาจินสิจะกงติหวนตุผิดจะวาสิกงตะทีนิเวยาสะอะตะนุวาดาวิปะระนุวาดาวิตันตาวิทุกขะติวิอะสาสิกงตอ มะกองโตภิยะบังโตมาเลกินเวจะกุนติหวนตุผิดจะวาสิกงตะทีนิโตกาสะมะญุมะเมนตะโหสิญ่วยโสยัยมะนังจะจะมุสวยโกจ้วยเย็นโตมาเลกินเวจะกุนติหวนตุผิดจะวาสิกงตะที ขันธ์ยะกุสวาทอติสสะสะกะเนปุโลอะทอมิตตาตะสิงวาทุจังอะเฉิงมะจากุสีกุงหาผิดดอมุนายจะบาสิกงตะที ชันตาตะโลตัตตาตะโลถ่ายมีတော့นะบาปาเตยะเนอมีโอเยธรรมอองลันเนาะโยสะวะตะตะตะสีเวโกติโตหินะวิริยา เอกังสีวิตังติโยวิริยมารัปปะโดฑันลังโยสะวะตะตะตะสีเวโกติโตหินะวิริยเอกังสีวิตังติโยวิริยมารัปปะโดฑันลัง เอกเวปริตังลีวาจิตาจิตตมิโต Yosa Ajin Bogo Deyao Dika Kuthi Dabjin Yin Yingwe Lati Pshinwe Hina Viriya Mimima Sinire Luna Variya Deyarwe O Shocha Dhati Pshinwe Vada Dadao Nibao Deya Gala Jaao Se Ziwe Ya Akewe Mya Dashinwe Nika Nyao ตถาโมกขลัตถะโทลุงละวริยะเกณฑ์ปิยิปิโรอัตถะศีณีเดปุคคโลอิชีวิตังชีวนะโตดีบวะดีทานนาจีมาลาปิโรอัตถะศีญาจินติติโยตะเกณฑ์เมตตะอัตถะศีญินตินาโหติเบโรมะมโหปาจีปาปิโยยุญญะเนออฏฐังจาเรอัตถะศีญินติโหติผิดบาปิ วริยังไม่มีโรชีอะเตลุงละวริยะเตยาโกตันละเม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 เปลี่ยนผันทันอารัพพะโตอารัพพังตัตตะอะโทอะโตปุคคโลอิเอกังตะนิตะยะตะนะนะตะนายิกะลิเมยะชีวิตังชีวนะโตดิบวะดิทานนายิอะตเวมะลาปิโรอะตะศีญินติติโยตะเกเมตตะอะตะศีญินติโหติผิดบาปิ
ပါပိယောယုံညာနဲ့အောက်တန်းကြတဲ့အသက်ရှင်ခြင်းဆိုတာနာဟောတိဘေသောအခါမှမဖြစ်ပါကြည်ဤသည်သောဘဂဝါဘုန်းတော်၆ပါးသခင်ဘုရားရှင်ကိုတော်မြတ်ကြီးသည်ဝိယသဝနံဝရိယတရားရဲ့ဂုံကျေးဇူးကိုဩဇာကရုဏာရှိသောမေတ္တာအပြင်မိန်ကြတော်မူခဲ့ပါပြီသတည်သေတယဟောဤဂါထာလေးကိုမြန်မာလိုတဲ့တဲ့ပြန်လို့ပြောကြဟောကြမယ်ဆိုရင်လူတယောက်ဟောဒီဘဝဟောဒီသာသနာဤဓမ္မနှစ်ပေါင်းတရားကာလကြာအောင်အသက်ရှင်ခွင့်ရမယ်သိတဲ့နှစ်ပေါင်းဘလောက်လဲနှစ်ပေါင်းတရားကာလကြာအောင်အသက်ရှင်ခွင့်ရနေတဲ့အဲ့ဒီပုဂ္ဂိုလ်ရဲ့အသက်ရှင်ခြင်းသည်လုံလဝရိယတွေကလည်းကင်းနေမယ်ပြင်းပြင်းရည်ရည်နဲ့အသက်ရှင်နေမယ်ဆိုရင်နဲ့အဲဒီလုံလဝရိယကင်းပြီးတော့ပြင်းပြင်းရင်ရင်နဲ့အသက်ရှင်နေတဲ့ပုဂ္ဂိုလ်ရဲ့နှစ်ပေါင်းတရာကာလကြာအသက်ရှင်ရခြင်းသည်ဒီဘဝဒီသာသနာဤထဲမှာလာပြီးတော့အသက်ရှင်ခွင့်ရလိုက်တာဖြင့်မြတ်သောအသက်ရှင်ခြင်းမဟုတ်သေးပါဘူးဝရိယကင်းပြီးတော့အသက်ရှင်နေနှစ်တရာပဲနေရပါစေပရိသတ်မြတ်သောအသက်ရှင်ခြင်းဖြစ်ပါမလားမြတ်သောအသက်ရှင်ခြင်းမဖြစ်သလိုပါပဲဒီဘဝကြီးထဲမှာအကြာကြီးနေသွားလို့ဝရိယကင်းပြင်းပြင်းတွေ့တွေ့နဲ့အသက်ရှင်တဲ့အချိန်မှာကုသိုလ်လုပ်ငန်းတွေပါတခုမှမပြုခဲ့အကုသိုလ်တွေနေသာအချိန်ကုန်သွားတဲ့အတွက်ကြောင့်နဲ့အဲ့ဒီပုဂ္ဂိုလ်ရဲ့ပြန်ရာလမ်းကရောပြိဿယအမြင့်ရောက်မလားအနစ်ရောက်မလားအနစ်ရောက်အောင်မှာဟုတ်လားဒီဘဝကြီးထဲမှာလည်းနှစ်ပေါင်းတရာနေခွင့်ရတယ်မြတ်သောအသက်ရှင်ခြင်းမရာယုံနဲ့မကဘဲနဲ့ယုံနိုင်နဲ့အောက်တန်းကြတဲ့ဘဝကိုသွားရမယ့်အသက်ရှင်ခြင်းဆိုရင်ခေတ်စကားနဲ့ပြောရင်ပြည့်တတ်လွမ်းလောက်ပါမလားမလွမ်းလောက်ဘူးနှစ်တရာဘာသွားပြီးတော့တန်ဖို့ရှာမလဲဟုတ်လားအဲဒီလိုနှစ်ပေါင်းတရာကာလကြာပြင်းပြင်းထန်ထန်ဝရိယကင်းပြီးတော့အသက်ရှင်တဲ့ပုဂ္ဂိုလ်ရဲ့အသက်ရှင်ဝင်ရခြင်းသည်ဘာတံဘူမှမရှိတဲ့ယုတ်နေတဲ့အသက်ရှင်ခြင်းဖြစ်သလိုပဲဒီဘဝဒီသာသနာဤထဲမှာလူဖြစ်ခွင့်ရတဲ့အချိန်လူသားတရားရဲ့ထက်သန်တဲ့လုံလဝရိယတရားကိုမြင်းမြင်းမြန်မြန်ပြင်းပြင်းထန်ထန်အာရဘတောအာရဘတ္တအမြဲတမ်းအာထုံနေတဲ့ပုဂ္ဂိုလ်ရဲ့ဝရိယတရားကိုထက်လဲထက်တန်နဲ့မြဲလဲမြဲမြန်နဲ့ပြင်းပြင်းထန်ထန်နဲ့အမြဲတမ်းအာထုံနေတယ်ဆိုရင်အဲဒီလိုဝရိယတရားမြဲမြဲမြန်မြန်ပြင်းပြင်းထန်ထန်နဲ့အာထုံနေပြီးတော့ဒီဘဝဒီသာသနာမှာတနည်းတရတနန်းနဲ့တနာဤတခဏလေးများအသက်ရှင်ခွင့်ရပါစေတဲ့ပရိသတ်အဲ့ဒီခဏလေးအသက်ရှင်ခွင့်ကခဏလေးလို့ဆိုတော့လည်းပဲမြတ်သောအသက်ရှင်ခြင်းပါဤတော့ပရိသတ်အသက်ရှင်ခွင့်ရတာကြာတာမကြာတာနှစ်ရှည်တာနှစ်တူတာသည်ပဒါနာဟောရတာမဟုတ်ဘူးပရိသတ်အသက်ရှင်ခွင့်ရတာကြာတာမကြာတာနှစ်တူတာနှစ်ရှည်တာသည်ဗဒါနာမဟုတ်ပါဘူးလူဘဝလူခန္ဓာရတဲ့အချိန်လူသားတရားရဲ့တဏ္ဍာမှာရှိရမယ်ထက်သန်တဲ့လုံလဝရိယတရားတွေကင်းပြီးတော့အသက်ရှင်မယ်ဆိုရင်နှစ်တရာအသက်ရှည်ပါစေအဲ့ဒီပုဂ္ဂိုလ်ရဲ့အသက်ရှင်ခြင်းသည်မြတ်သောအသက်ရှင်ခြင်းမဟုတ်သေးပါဘူးလူသားတရားရဲ့လုံးလဝရိယတရားတွေကိုထက်ထက်သန်သန်မြင်းမြင်းမြန်မြန်ပြင်းပြင်းထန်ထန်အမြဲတမ်းအထုကြိုးစားနေတဲ့ပုဂ္ဂိုလ်ရဲ့တခဏလေးပဲအသက်ရှင်ခွင့်ရပါစေအဲ့ဒီတခဏလေးကပရိသတ်အမြတ်ဆုံးနိဗ္ဗာန်အထိပို့နိုင်တဲ့အတွက်ကြောင့်နဲ့
အဲ့ဒီတခဏလေးအသက်ရှင်ရတာကမှမြတ်သောအသက်ရှင်ခြင်းဖြစ်ပါれဒီလောက်ပြောပြင်ပရိသတ်ကိုကိုကိုဝေပန်လို့ရမသွားဘူးလားငါသည်လုံးလဝရိယတွေထက်သန်ပြီးတော့အသက်ရှင်နေတဲ့ပုဂ္ဂိုလ်လားငါသည်လုံးလဝရိယတွေကင်းပြီးတော့အသက်ရှင်နေတဲ့ပုဂ္ဂိုလ်လားယေလို့ကိုကိုကိုဆင်ခြင်းသုံးသက်လိုက်ပြီးဆိုရင်ပရိသတ်ကိုယ့်ရဲ့အသက်ရှင်ခြင်းဟာအမျက်ဖက်ပါနေတယ်အယုတ်ဖက်ပါနေတယ်ဆိုတာကိုယ်တိုင်ဆုံးဖြတ်လို့မရဘူးလားရတယ်ဒီတော့ပြိဿဘယ်ဘက်ပါသွားဟင်ဘယ်ဘက်မှမပါဘူးဖေဟာတပည့်တော်တို့ကအထက်လည်းမသွားခြင်းမူအောက်လည်းမသွားခြင်းမူအလင်မှသကောသကပဲနေခြင်းမှာဘယ်ဘက်မှမပါဘူးမို့လားကိုယ့်ကိုယ်ကိုယ်တော့မသိဘူးမို့လားเออปริตตตะคะตะกาโกช่องนั้นနေတဲ့လံခီးကဘယ်ကိုသွားနေတယ်ဆိုတာတော့ဥတေယမသိဘူးဆိုရင်ကိုကိုကိုရည်တရားကြီးဖြစ်မနေဘူးလားဤတော့ปริตตမိမိဟောဒီလူဘဝရတဲ့အခိုင်လေးကချိန်ပြီးတော့ကြည်လိုက်စမ်းမှာလူဘဝဆိုတဲ့ရာခဲတဲ့ဒုံလဘာတရားကိုလည်းမိမိတို့ရနေတယ်ရနေတဲ့အချိန်ကြည်လိုက်ပြန်တော့ဂေါရမမြတ်စွာဘုရားရဲ့သာသနာတော်တွင်မှဘုရားရှင်သတ်တော်ထင်ရှားမရှိပေမယ့်ပရိသတ်ဘုရားရဲ့ကိုယ်စားမှန်ကန်တဲ့တရားတော်ရင်းအစွန်အမတွေသာသနာကြီးနဲ့တည်တံပြီးတော့လူဖြစ်ခွင့်ရနေတာလူလည်းဖြစ်တဲ့သာသနာနဲ့ရောကြုံမနေဘူးလားလူဖြစ်ခွင့်လည်းရနေတယ်သာသနာကြီးနဲ့လည်းကြုံတွေ့ခွင့်ရနေတယ်သာသနာကြီးနဲ့ကြုံမြန်တော့လေပြိတ္တယေကိုယ်တိုင်ကဟောဒီသာသနာထွန်းကားနေတဲ့ဟောဒီနိုင်ငံမှာလူဖြစ်ခွင့်ရနေတယ်နိုင်ငံရဲ့လူမျိုးရဲ့ဘဝရဲ့ဆင်းရဲချမ်းသာကိုတို့ပြိတ္တဘာရင်းနဲ့ဘလို့ပဲပိုင်းပြီးတော့ပြောပြောအခုကိုရနေတဲ့ဘဝကတော့တကယ်လူသားတယောက်ရဲ့မြင့်မြတ်တဲ့ဘဝကိုကောင်းကောင်းကြီးရမနေဘူးလားအကယ်များတို့တရားဓမ္မပေါ်သူတော်ကောင်းနေလူဖြစ်ခွင့်တော့ရပါရဲ့သာသနာထွန်းကားတဲ့ဟောဒီခင်မလည်းလူဖြစ်ပါရဲ့သို့တော့သာသနာမရှိတဲ့နိုင်ငံမှာများသွားပြီးတော့လူဖြစ်နေမယ်ဆိုရင်သာသနာကြီးနဲ့အခွင့်အခါကြုံတော်လဲပြိတ္တရင်သာသနာနဲ့ထိတ်တိုက်တွေ့နိုင်ရဲ့လားမတွေ့နိုင်ဘူးဒါကြောင့်အခွင့်ကောင်းကတော့ဒုပရိသတ်လက်ထက်အကုန်ရမနေဘူးလားအကောင်းဆွေကြောင့်အကျိုးကိုခွဲခြားတတ်တဲ့လူသားတယောက်လည်းဖြစ်နေတယ်အကောင်းဆွေကြောင့်အကျိုးရင်းနဲ့ဆုံးမနေတယ်မြတ်စွာဘုရားရဲ့သာသနာထွန်းကားတဲ့ဒီနိုင်ငံမှာလည်းလူဖြစ်ခွင့်ရနေတယ်သာသနာတော်တွင်မှလည်းလူဖြစ်ခွင့်ရနေတယ်အကြောင်းကောင်းလေးပေါင်းမိပါလျက်ကနဲ့ကိုယ့်ရဲ့လုံးလာဝရိယတရားတွေထက်ထက်သန်သန်ပထားလိုက်ဖို့ဆိုရင်အကျိုးကောင်းနေရသင်ပါလျက်ကင်းနဲ့မရဘဲနဲ့လွယ်သွားမယ်ဆိုရင်နဲ့မမြင်ရသေးတဲ့အနာဂတ်ကိုကြိုတွေးကြည့်စမ်းငါဟာဒီလိုအကြောင်းကောင်းကောင်းနဲ့ပေါင်းစုံပြီးလူဘဝရဖို့နောက်ထပ်မျောလင်းခွင့်ရှိသေးရဲ့လားလို့ကြောက်တက်မယ်ဆိုရင်စဉ်းစားဖို့မကောင်းဘူးလားကောင်းတယ်ပြိဿအခုဘလောက်အကောင်းကြီးရနေလဲကဲပြိဿအကယ်မြတ်ဒုပရိသတ်ဣရက်လိုနေရဟုတ်လားအဲ့ဒီအာရကဘာမှာလူသွားဖြစ်သာသနာမြတ်စွာဘုရားပွင့်တဲ့ခေကြီးထဲမှာလူဖြစ်တာမှန်တော်လဲဖရာသာသနာမရှိတဲ့နိုင်ငံမှာလူဖြစ်သွားပြီဆိုရင်ပရိသတ်သာသနာနဲ့အဆက်တဲ့အကျင့်အလုပ်လုပ်လို့ရပါမလားမရဘူးဟုတ်လားဒါကြောင့်အလွန်ကောင်းတဲ့အခွင့်အရေးတွေကိုယ့်လက်ထဲမှာရှိမနေဘူးလားရှိနေတယ်မိမိတို့ရဲ့လက်ထဲမှာအလွန်ကောင်းတဲ့အခွင့်အရေးကောင်းတွေရပေးရညတော်လဲဝရိယကင်းပြီးတော့ပြင်းပြင်းထန်ထန်ရင်းနဲ့အသက်ရှင်နေမယ်အိဂါစားကကာမဂုဏ်ခံစားကပြောကပါကနဲ့ဒီလူဘဝမှာနေတိုင်းပြီးတော့ပြန်ထွက်သွားမယ်ဆိုရင်ပြိတ္တရေလူဖြစ်ရတာတန်ဖို့ရှိဖို့နေနေသာသာအပင်လေးပါးကိုသွားဖို့ရအတွက်ရိတ်ခါလာစုတာနဲ့တောင်ဒူသွားတတ်ပါれမဟုတ်ဘူးလားဒီတော့လူဘဝကနှမျိုးပဲရှိတယ်ကုသိုလ်ရရင်ရမရရင်အကုသိုလ်ပဲဒီတော့ကုသိုလ်ရတဲ့လမ်းကြောင်းမှမရှောင်မိသမျှပြိတ္တရေဘယ်လမ်းကြောင်းမှရောက်မလဲ
เอออเปยด้วยยิกขาลาชาตะโลยี้ဆိုရင်မရှုံးဘူးလားပြီးတော့ပြိဿဒါနကောင်းမှုမှာပဲဖြစ်ဖြစ်သီလကောင်းမှုမှာပဲဖြစ်ဖြစ်ဘာဝနာကောင်းမှုမှာပဲဖြစ်ဖြစ်ဒါကဘာသာရေးနဲ့ပတ်သက်တဲ့သက်ဆိုင်တဲ့ထိုင်ရိုက်စကားအေးလောကီပညာရေးမှာပဲဖြစ်ဖြစ်စီဝါရေးမှာပဲဖြစ်ဖြစ်လူမှုရေးမှာပဲဖြစ်ဖြစ်ယာတုဂုံသိင်းနဲ့ရှားတဲ့နေရာမှာပဲဖြစ်ဖြစ်နေရာတကာမှာပြိဿဤတိကြရာတစ်ခုကတော့ဝရိယသည်ရှိဆုံးကပါပဲဝရိယမရှိရင်ပညာသင်နေတဲ့အကြောင်းသားတွေရောပြိဿကြီးအဆင့်တန်းမြင့်တဲ့ပညာရက်ကိုရပါမလားမရဘူးဟုတ်လားအကုန်လုံးကိုယ့်ရဲ့ဘေးနားမှာပညာရှင်တွေကိုချိန်ကြည့်လိုက်ဇေယောဖြစ်သွားတဲ့ပုဂ္ဂိုလ်တွေလည်းမြောင်များစွာရှိတယ်အင်ဂျင်နီယာဖြစ်သွားတဲ့ပုဂ္ဂိုလ်တွေလည်းမြောင်များစွာရှိတယ်အေးဒီတဲ့နှိမ့်ကြည့်လိုက်တော့ပြိဿကြီးဆယ်တန်းမအောင်မဲနဲ့ကလေးကချင်ဖြစ်သွားတာတွေရောမရှိဘူးလားသမန် BA VSC ဘွဲ့လောက်ကတော့ပြောမနေနဲ့ပြိဿကြီးပညာရေးတွေအကုန်လုံးကိုခွဲကြည့်လိုက်တဲ့အခါအခြေခံအကြဆုံး꿰ပြခြင်းရဲ့လမ်းကြောင်းသည်ဘာဖြစ်သွားလဲဝရိယတရားပဲဟုတ်တယ်မို့လားဝရိယတရားပဲဒါဥစဉ်တို့ကဘာကြောင့်ပြောလဲဥစဉ်တို့ ਨੇ ငယ်ငယ်ကအတူတူပညာသင်ခဲ့တဲ့ငယ်ချင်းနေပဲပြိဿကြီးအခုအချိန်လေးဘာမှမကြည့်သေးတဲ့40ပန်ဝန်းကျင်အရွယ်လေးရောက်ကြတဲ့အခါတယောက်နဲ့တယောက်ဆုံလို့ကြည်လိုက်တော့တချို့လဲဓမ္မစီရအောင်သွားတာရှိတယ်တချို့လဲတိုးလို့တန်းတန်းအကြီးတန်းနဲ့ပြန်ပြီးတော့နေရတာရှိတယ်တချို့လဲပဲဟိုမရောက်ဒီမရောက်ဓမ္မစီရမအောင်အကြီးတန်းတော့အောင်ရဲ့ဟိုဟာလို့လို့ဒီဟာလို့လို့ဗီရင်လို့လို့ရတရားလို့အကုန်လုံးပြိဿကြီးလူလိုပြောရင်လိုင်းစုံလိုင်းကြောင်နေအများကြီးဖြစ်သွားတယ်ဟုတ်လားအကုန်လုံးပြန်ချိန်ကြည့်လိုက်တော့ပြိဿကြီးညာဟာဒီလောက်ကြီးဗဒနာမဟုတ်ဘူးဝရိယနဲ့တမာတိကပဒါနာပဲဟုတ်လားဝရိယနဲ့တမာတိကွာသွားလိုက်တာလူဘဝတွေရဲ့ပညာရေးပိုင်းဆရာတွေမှာရောတယောက်နဲ့တယောက်ကွာမသွားဘူးလားဝရိယတရားကခွဲခြားမိနိုင်လို့ပညာရေးတွေမှာတယောက်နဲ့တယောက်အနစ်နဲ့အမြင့်နဲ့အနစ်နဲ့အမြင့်နဲ့ကွာပြီးတော့သွားရတယ်လို့ပဲစီးပွားရေးနေပယ်ကြည့်လိုက်တော့ရောပြိဿကြီးဝရိယတရားဒီမပါပဲရပါမလားမရဘူးပြိဿဒီခေတ်ကြီးထဲမှာဆိုရင်ဝရိယကနှစ်ဆတော့တင်ထားဖို့မလိုအပ်ဘူးလားလိုအပ်တယ်ဒါကြောင့်ပညာရေးမှလည်းဝရိယမပါရင်နောက်ကနေခဲ့ရရသလိုပဲဇီဝရေးနဲ့တခြားတခြားအရေးတွေမှလည်းပဲဝရိယမပါတော့နောက်ကကြံခဲ့ကြတာပါပဲဒီတော့ဝရိယတရားကအကောင်းနေကြည့်ရွေးပြောရင်ရောဝရိယတရားနဲ့ပဲရှင်ပြောလို့မရဘူးလားပညာရေးပြီးတော့ကုသိုလ်ရေးကြည့်လိုက်ဒါနာကောင်းမှုလုပ်ငန်းကိစ္စတွေမှာလည်းပြိဿကြီးဝရိယနောက်ကျသွားတဲ့ပုဂ္ဂိုလ်တွေမိမိလူမဲ့လို့ရည်မှန်းထားတာတောင်မှသူများရှိကလူသွားလို့နောက်ကကြတော့နောက်ဆုံးခါပဲလူရတာဖြစ်တတ်ပါတယ်ဒါနာကောင်းမှုမှာတော့ပြိဿကကိုနောက်တလန်းနောက်ကျသွားရင်ကိုလူကျင်တဲ့အလူတွေဆန္ဒရှိပါရက်ကင်းနဲ့လက်လွတ်ရတာကိုယ်တိုင်စဉ်းစားကြည့်ကြုံမှုသလားမကြုံဘူးလားကြုံမှုတယ်ဟုတ်လားဒါနာကောင်းမှုမှကြုံရသလိုသီလကောင်းမှုမှလည်းဝရိယနဲ့လို့ဝရိယကင်းလို့မရလိုက်တဲ့အချိန်တွေမြောင်များစွာအမြတ်ဆုံးဖြစ်တဲ့ဘာဝနာကောင်းမှုကိုအချိန်မီမပွားထားတဲ့အတွက်ကြောင့်ဘဝနောင်ဤမှာတန်တရာလွတ်ကြောင်းမပြောပါနဲ့ဒီဘဝကြုံလာတဲ့လောကရန်တရားကိုယ်တော်မှဘယ်စီးနဲ့မြာမှန်မသိတော့အောင်ခံစားရတတ်ပါတယ်ဒီတော့ဝရိယတရားရဲ့ရှေ့ဆောင်မှုနဲ့ဝရိယတရားရဲ့နောက်ကျမှုဟာလူသားတွေရဲ့ဘဝတွေကိုတလွာစီတလွာစီပိုင်မသွားဘူးလားပိုင်သွားတယ်ဒါဆိုရင်အာလုံသောတို့တရားဓမ္မပေါင်းသူတော်ကောင်းနေဒီနေရာမှာတရားဝဲကိုကျင်းပနေတယ်ဆိုတာကအစောကြီးတည်းကသိပေမဲ့လာခြင်းနဲ့ပုဂ္ဂိုလ်တွေကနေတိုင်းနေတိုင်းရောက်အောင်လာနိုင်ပေမဲ့ပြင်းနေတဲ့ပုဂ္ဂိုလ်တွေနောက်နာကနေတိတ်ခွေဆောင်ပြီးတော့ဗီစီဒီဆောင်ပြီးတော့နာမဲပုဂ္ဂိုလ်ကြီးတော့ဟောဒီနေရာရောက်ပါမလားမရောက်နိုင်ဘူးအာယုံချင်းပြိသက်တူရဲ့လားမြင်ရတဲ့အမြင်အာယုံလက်တွေ့အာယုံနဲ့ဗီစီဒီခွေကြည့်ရတဲ့အရာသာတူပါမလားမတူတော့ပြိသက်သေးကြတာတခုကတော့ဒုပြိသက်ပြန်သွားရင်
တိကြပါအဲ့ဒီလူတွေကတရားဝဲတာမလားအိမ်ပေါက်ကငုတ်လို့ထိုင်ပြီးဟဲ့နှောက်ကြလိုက်တာရေတရားဘလောက်တောင်ကြာလို့တော့ဟောစမေးပြီဟုတ်လားပြီးလို့ချင်းဘာတရားဟောတော့ဘာတရားမပြီးနိုင်ဘူးဖြေရတယ်လို့ဟုတ်လားဘာတွေဥတည်ပြီးဟောတာတော့ပြီးလဲပြီးတော့နောက်ဆုံးကြတော့ရည်ရလာရင်ဟုတ်လားဒါလည်းပါအောင်မှာဟုတ်လားအဲ့တော့ပြိဿကြီးဝရိယမပါဘူးဆိုတဲ့ကဒီကလူကဖြေခြင်းမှန်းသည့်မဖြေခြင်းမှန်းသည့်ကို့မှာမျက်နှာငယ်လေးနဲ့မေးမနေရဘူးလားမပြောနဲ့ပြိဿဟုတ်လားတိကျရင်ကိုယ်တိုင်သွားခတင်းနဲ့ပြောချတယ်ဟုတ်လားအဲ့တော့ပြိဿဝရိယတရားဟာဒါနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုတရားတွေမှလည်းသူကရှေ့ဆောင်သွားတယ်လို့မကောင်းတဲ့နေရာတွေကိုပြောတာမွေးတာသွားတာလာတာကြတော့ရောပြိဿဝရိယမပါလို့ရောက်ပါမလားဒီနေရာလေးမှာထွန်တွဲလိုက်ဟောဒီနေ့လိုနေမျိုးဒီနေ့ဘာနေ့ပါလဲဒီနေ့ဘာနေ့တနေ့ကနေနေဟုတ်လားတကားတွေဒီလောက်မြင်ရတာကံကောင်းတယ်လို့မှတ်ဟုတ်လားဘာဖြစ်လို့လဲဒီနေ့ဒါပရီးမီးယားဘောလုံးရှိတဲ့နေ့ဟုတ်လားဒီနေ့ဟာတရားဝဲကိုအားခဲ့ပြီးတော့လာကြတဲ့ပုဂ္ဂိုလ်တွေကရောက်အောင်လာကြသလိုပရိသတ်ကြီးဒီကနေ့ပဲယဟနာဖြစ်အောင်ဟောမယ်နိဗ္ဗာန်ပို့ပြီးတော့အရောက်ဟောမယ်လို့ဟောခြင်းသလောက်ဟောဘောလုံးဝဲမခွာနိုင်တဲ့ပုဂ္ဂိုလ်တွေကြတော့လေဘောလုံးဝဲရှိရာလက်ဖက်ရည်ဆိုင်ကိုတန်းပြီးတော့မပြေယုံတမဲသွားတာကြတော့ရောဝရိယမပါဘဲနဲ့ရပါမလားဒီချေစုံမဲနော်ဝရိယကပြိဿာကောင်းတဲ့နေရာကိုသွားနေတာလေဝရိယချေစုံနဲ့သွားနေတာပါပဲအေးဟောဒီလောကုတ္တရနေပေဆန့်ကျင်ဘက်နေရာတွေသွားနေတော့ရောဝရိယမပါဘဲနဲ့ရပါမလားတဂမဤသည်ဆိုရင်လေတရားဝဲအားခဲလို့လာရတဲ့ပုဂ္ဂိုလ်ဤမြောင်များစွာရှိသလိုဟိုနေရာဒီနေရာဟိုကလက်ဒီကလက်သွားတဲ့ပုဂ္ဂိုလ်ရောပြိဿကြီးဝရိယမပါဘဲနဲ့ရောက်ပါမလားကဲသူတို့ကပူတော်ထက်တန်ရသေးတယ်ပြိဿကြီးအချိန်မီမရောက်သွားရင်ပွဲလွတ်သွားမှာဆိုလို့အပြေးသွားရအောင်မှာဟုတ်လားဒီတော့ဝရိယတရားဒီကောင်းတဲ့နေရာသွားရင်လေဒီချေဒီလက်ဒီရုပ်တရားနဲ့မကောင်းတဲ့နေရာသွားရင်ရောပြိဿဒီတိုင်းပဲတရားဝဲအားခဲ့ပြီးတော့လာရတဲ့တခါကြီးရှိကြသလိုပရိသတ်ဒီနေရာမှာလူတွေမြောင်းမြောင်းများများရှင်းရှင်းလင်းလင်းမြင်ရသလိုပဲ VR station တွေမှာသွားကြည့်လိုက်တော့ရောခုံလို့ကလို့မော့လို့တောက်လို့ပြောမနေဘူးလားအဲ့ဒီလူတွေရောဝရိယနဲ့အချိန်မီမသွားရင်ပရိသတ်ရေကိုချက်ပွိုင်းလေးတွေလွဲမသွားဘူးလားလဲသွားမယ်ဒီတော့ဝရိယတရားသည်ခုနေရာသွားလဲဒီဝရိယပဲဒီနေရာသွားလဲဒီဝရိယပဲဆိုတော့သို့တော့ဝရိယလို့အမည်တစ်မျိုးတည်းတူပေမဲ့သွားတဲ့နေရာချင်းတူရဲ့လားလှုပ်တဲ့အလှုပ်ချင်းတူရဲ့လားရည်ရွယ်ချက်ချင်းတူရဲ့လားအေးသွားတဲ့အနေရာမတူဘူးလှုပ်တဲ့အလှုပ်မတူဘူးရည်ရွယ်ချက်မတူဘူးဆိုရင်ပြိတ္တိရှင်းရှင်းလေးပါပဲအဖြေကထွက်နေပြီးအကျိုးပေးကြတော့ရောတူပါမလားဒါဆိုရင်တရားဝဲအားခဲလို့လာရတဲ့ဒုဓမ္မဆွေတော်မျိုးတော်တွေကတရားနာရတဲ့ကောင်းမှုကုသိုလ်ရလဲတဲ့အတွက်ကြောင့်ချမ်းသာရမလားဆင်းရဲရမလားဘယ်ထိချမ်းသာမှာလဲနိဗ္ဗာန်တည်တယ်ပြောမယ်တော့လားနိဗ္ဗာန်တော့လုံးဝမလျှော်ဘူးသူကဘယ်တော့မှဘယ်နေရာပြစ်ပြစ်နိဗ္ဗာန်ပဲအတည့်ပဲဟုတ်လားလွဲကမှလွဲရောဒါဆိုရင်တို့ပရိသတ်ကနိဗ္ဗာန်သွားမယ်ဆိုရင်အဲ့ဒီနေရာဟိုနေရာတွေကိုသွားနေတဲ့ပုဂ္ဂိုလ်တွေကြတော့ပရိသတ်ရေဘယ်ရောက်မလဲကိုဟာကိုပို့တာကျုံနဲ့မဆိုင်ဘူးဟုတ်လားသူတို့ကြတော့နိဗ္ဗာန်နဲ့ဟိုလူကြတော့ပြစ်ထဲလိုက်တာငရဲကိုဒါလိုက်ပဲဟုတ်လားပေါ်တော့ပေါ်မလာတော့မြုပ်ထဲလိုက်တာဟမ်ပရိသတ်ရေအဲ့ဒါပဲဝရိယတရားဟာဝရိယနဲ့အသက်ရှင်ခွင့်ရရင်နှစ်ပေါင်းတရာအသက်ရှင်ခွင့်ရဝရိယကင်းနေပေမယ့်အဲ့ဒီပုဂ္ဂိုလ်ဝရိယကင်းနေတယ်ဆိုရင်တန်ဖိုးမရှိဘူးခဏလေးအသက်ရှင်ခွင့်ရပါစေဝရိယနဲ့အသက်ရှင်ရရင်တန်ဖိုးရှိတယ်ဆိုတော့လေပရိသတ်ရေဝရိယကြတော့ခွဲခြားဖို့မလိုအပ်ဘူးလားလိုအပ်တယ်ဟုတ်လားဒါကြောင့်အာတာပိကိလေသာမသဘောရတွေကိုပူပန်စေတတ်လောင်မြိုက်စေတတ်သောမိမိနှလုံးသားထဲမှာကိနေတဲ့လောဘကိလေသာဒေါသကိလေသာမောဟကိလေသာမာနကိလေသာကိလေသာတရားတွေကိုပူလောင်ပြီးတော့ကိုယ်ထံမှာမလာရင်အောင်ကြောက်နှံ့သွားအောင်တိုက်ဖြတ်နေတဲ့ဝရိယတရားမျိုးကိုမှဘုရားရှင်တော်မြတ်ကသမ္မတ်ပဒံလုံးလဝရိယတရားလို့ခေါ်ပါတယ်။ဟာဝရိယလေ
သမ္မပဒံလုံလဝရိယတရားတဲ့ကိုယ်ကိုနှောက်ရက်တိုက်ခိုက်ဖြက်စီးနေတဲ့ကိလေသာတရားစိုးတွေကိုမိနဲ့မြိုက်သလိုလောင်မြိုက်ပြီးတော့ကိုယ်ထံမလာရင်အောင်ပြက်ပြက်သားသာကြိုးစားအားထုတ်တဲ့ဝရိယမျိုးကိုရှင်တော်မြတ်ဘုရားကဒီနေရာမှာဆိုလိုပါတယ်ဟုတ်လားဒီတော့ပြိဿဝရိယတရားကဘယ်နေရာမှာအာကောင်းကောင်းထားရမလဲဆိုရင်လေးချက်ပေါ်လာပါတယ်ဘယ်နှချက်ပေါ်လာလဲအနုပ္ပန္နနာပါပကနာအနုပ္ပါဒယဝါယမောမြန်မာလိုပြန်လိုက်တဲ့အခါကျတော့မဖြစ်သေးတဲ့အာဟုသောကာယကံဝစီကံတရားစုတွေကိုမိမိရဲ့ယုတ်တရားနံတရားမှာမဖြစ်အောင်နဲ့ကြိုးစား၍ရှောင်ကျဉ်လိုက်နိုင်ခြင်းသည်နံပါတ်၁သမ္မပဒံလုံးလဝရိယတရားပါပဲမြတ်စွာဘုရားမိနဲ့ဝရိယနဲ့ခဏလေးနေရပေမဲ့အဲ့ဒီခဏလေးဟာတန်ဖိုးရှိတဲ့မြတ်သောအသက်ရှင်ခြင်းဆိုတဲ့ဝရိယဟာဘယ်လိုဝရိယလဲဆိုရင်ပြိဿနံပါတ်၁ကကိုယ့်ရဲ့ကာယကံကိုယ့်ရဲ့ဝစီကံကိုယ့်ရဲ့မနောကံမှာမဖြစ်သေးတဲ့မလွန်ကျူးသေးတဲ့အာဟုသောတရားတွေကိုမဖြစ်အောင်မလွန်ကျူးအောင်ကြိုးစားနိုင်ခဲ့ရင်နဲ့အဲ့ဒါပြိဿရဲ့သမ္မပဒံလုံးလဝရိယတပတ်ပိုင်ပါပြီ။ကဲပြိဿကိုဟာကိုအခုကိုကိုကိုသုံးသက်ကြည့်နော်။တို့ပြိဿပုထုဇဉ်နေဆိုတော့အာဟုသောကာယကံနေပြုဘူးသလားမပြုဘူးလား။ဝစီကံနေပြောဘူးသလားမပြောဘူးလား။မနောကံนี่ကြံဘူးသလားမကြံဘူးလားကဲမိမိတို့ပြုတ်လိုက်တယ်ပြောလိုက်တယ်ကြံလိုက်တယ်အဲ့ဒီအာဟုသောကာယကံဝစီကံမနောကံนี่ဟောမပြုတ်ခင်မပြောခင်မကြံခင်တုန်းကကိုယ်စိတ်ထဲမှာသိနေတဲ့အတ္တိကုသိုလ်နဲ့အကုသိုလ်ဆိုတာကိုတော့တော်တော်များများဗုဒ္ဓဘာသာကြီးအစောကြီးတည်းကခွဲခြားပြီးတော့သိသလားမသိဘူးလားသိလားမသိဘူးလားပြီးရင်ဘာဖြစ်လို့လွန်ကျူးတာလဲဆိုကြတဲ့ကပရိသတ်ရဲ့အရှင်းဆုံးကတော့ကိုယ့်ရဲ့လွန်ကျူးလာတဲ့အကုသိုလ်စိတ်ဓာတ်လွန်ကျူးမဲ့အကုသိုလ်စိတ်ဓာတ်ကိုမထိမ့်သိမ့်နိုင်တဲ့ဝရိယကင်းနေတဲ့စိတ်ဓာတ်ကလွန်ကျူးတဲ့အဆင့်ကိုရောက်မသွားဘူးလားအဲ့ဒါပဲပရိသတ်ရဲ့ဟောရီတဲ့မှာပါနေတဲ့ဘုဒ္ဓဆင်ဘုဒ္ဓဘာသာဝင်လူသားအလုံးတို့သည်လွန်ကျူးနေတဲ့အကုသိုလ်တွေကိုမသိလို့လွန်ကျူးတယ်မိတဲ့ပုဂ္ဂိုလ်ကအလွန်ရှားပါတယ်။သိပါလျက်ခဲနဲ့မိမိရဲ့စိတ်မှာတောင်းရလာတဲ့လောဘဒေါသမောဟမာနာကိလေသာတရားစုတွေကိုထိမ့်သိမ့်နိုင်စွာမရှိတဲ့လုံလဝရိယကင်းသွားတဲ့အတွက်ကြောင့်အကုသိုလ်တွေကိုလွန်ကျူးမိတတ်ပါတယ်။မှန်သလားမမှန်ဘူးလား။မကောင်းဘူးဆိုတာသိသလားမသိဘူးလား။ငရေကြီးမယ်ဆိုတာသိသလားမသိဘူးလားသိပေမဲ့ပြိဿယမကောင်းဘူးဆိုတာလည်းသိတယ်ငရေကြီးမယ်ဆိုတာလည်းသိတယ်ဖယားနဲ့တကွာသူတော်ကောင်းနေမကြိုက်ဘူးဆိုတာလည်းသိတယ်သိပင်သိညာတော့လည်းပဲအဲ့ဒီသိသည်ကြီးနေပဲတဲ့ကာယကံမှာအကုသိုလ်တွေလွန်ကျူးလွန်နေတတ်တယ်ဝစီကံမှာအကုသိုလ်တွေလွန်ကျူးလွန်နေတတ်တယ်မနောကံမှာအကုသိုလ်တွေလွန်ကျူးလွန်နေတတ်တယ်အဲ့ဒါပဲမြတ်စွာဘုရားကမကောင်းဘူးဆိုတဲ့အကုသိုလ်ကိုယ်လည်းမချမ်းသာသူတစ်ပါးလည်းမချမ်းသာဟုတ်လားအနာဝဇဒုက္ခဝိပါကလက္ခဏာကိုယ့်အတွက်လည်းအပြစ်မကင်းသူတစ်ပါးအတွက်လည်းအပြစ်မကင်းတဲ့ဒီအကုသိုလ်ကိုတဲ့မလုံနိုင်ဖို့မပြောနိုင်ဖို့မကြံနိုင်ဖို့မတားနိုင်သေးသမျှကာလပတ်လုံးဟာပြိဿယအဲ့ဒါဝရိယအစစ်မှမရသေးဘူးတဲ့ရပြီလားမရသေးဘူးဟုတ်လားဒါကြောင့်တကယ်ရှင်တော်မြတ်ဘုရားမိန်ကြားလိုက်တဲ့သမ္မပဒံလုံးလဝရိယတရားဆိုတာဟောရိတန်တံကာယကံဝစီကံမနောကံမှာမကောင်းမှုအကုသိုလ်တရားတွေမဖြစ်ပေါ်သေးတာကိုဘယ်တော့မှမဖြစ်ပေါ်အောင်နဲ့ငါရအောင်ကြိုးစားလိုက်မယ်လို့ရှောင်ကျဉ်လိုက်နိုင်တဲ့သဘောကိုသမ္မပဒံလုံးလဝရိယတရားလို့ခေါ်ပါတယ်ပြီးတော့မြန်မာလူလေးနံပါတ်1မှတ်မယ်ဆိုရင်မလွန်ကျူးသေးတဲ့အကုသိုလ်ကိုမလွန်ကျူးအောင်တားနိုင်ခြင်းသည်နံပါတ်1သမ္မပဒံလုံးလဝရိယတရားဟုတ်လားပြိဿပြောကြည့်စမ်းနံပါတ်1ကဘာတဲ့လဲ
မလွန်ကျူးသေးတဲ့အကုသိုလ်ကာယကံဝစီကံမနောကံတရားတွေကိုငါမလွန်ကျူးနိုင်အောင်ကြိုးစားမယ်လို့ပြင်းပြင်းထန်ထန်ထက်ထက်တန်တန်ဟောဒီရုပ်တရားဟောဒီနှုတ်စကားဟောဒီစိတ်ဓာတ်တွေမှာမရှိအောင်မလွန်ကျူးအောင်ကြံစည်နိုင်လိုက်ပြီဆိုရင်နဲ့အဲ့ဒါမှတကယ်တမ္မပဒံလုံလဝရိယတရားပါအခုတော်တော်များများဟာအဲ့ဒီကာယကံတစ်ခုကိုနိုင်နိုင်ဝစီကံမနိုင်တာရှိတယ်ဝစီကံကိုနိုင်တယ်မနောကံမနိုင်တာရှိတယ်ဆိုပြီးတော့ဘတ်ပေါင်းစုံမနိုင်သေးပဲနဲ့ကြိုးစားနေရတာမများဘူးလားတကယ်တမ်းတော့ပြိဿကြီးကာယကံနဲ့ဝစီကံကိုထိမ့်သိမ့်နေလိုက်တယ်ဆိုရင်ပဲမိမိတို့အမြဲတမ်းစောင့်တည်ကျင့်သုံးရမယ်သီလတရားကိုလုံခြုံအောင်ကြိုးစားလိုက်ရင်တမ္မပဒံလုံလဝရိယတရားကအလိုလိုနေနဲ့ပြည့်စုံမနေဘူးလားဟောဒီကာယကံနဲ့လွန်ကျူးတဲ့အဖြစ်တွေဟောဒီဝစီကံနဲ့လွန်ကျူးတဲ့အဖြစ်တွေကိုမလွန်ကျူးအောင်စောင့်တည်ကျင့်သုံးလိုက်တယ်ရှောင်ကျင်လိုက်တယ်ဆိုရင်ပရိသတ်ဤသီလလို့ခေါ်ပါတယ်အဲ့ဒီသီလလေးကိုဖြူစင်အောင်လုံညုံအောင်သရထက်တဲ့သံသံနဲ့ကြိုးစားလို့ရှောင်ကျင်လိုက်ရင်အေးမဖြစ်သေးတဲ့အကုသို့ကာယကံဝစီကံနဲ့မဖြစ်အောင်စောင့်ရှောက်ထိန်းသိမ်းရာရောက်တဲ့အတွက်ကြောင့်အဲ့ဒါမှတကယ်ဝရိယဘာဝရိယလဲတမ္မပဒံလုံလဝရိယငါတဏ္ဍာမှာဖြစ်ပြီလားလို့ကိုကိုကိုမေးကြည့်စမ်းဘာပြန်ပြောလဲမဖြစ်သေးပါဘူးမဖြစ်သေးပါဘူးပြောတာတော့ကြည်ကြည်မကြရအောင်နည်းနည်းပဲကြားရတယ်ပြိဿာပြောတော့မပြောရဘူးလားမဖြစ်သေးတဲ့အကုသို့ကာယကံဝစီကံမနောကံဤငါရဲ့စိတ်ထဲငါရဲ့ရုပ်တရားငါရဲ့နှုတ်စကားမှာမဖြစ်အောင်ငါကြိုးစားရှောင်မယ်ဆိုတဲ့တမ္မပဒံလုံလဝရိယဟာအရေးမကြီးဘူးလားအဲ့ဒါပဲပြိဿအဲ့ဒါကိုမထိန်းသိမ်းနိုင်လို့လွန်ကျူးနေလိုက်ကြတာပြိဿဝရိယကင်းတယ်ဆိုတာအဲ့ဒါမျိုးကိုမထိန်းသိမ်းတာဝရိယကင်းတယ်ပြောတာခုနကပြောတယ်ပညာရေးစီးပွားရေးလူမှုရေးတွေမှာမထိန်းသိမ်းနိုင်တာကတကယ်တမ္မပဒံလုံလဝရိယမဟုတ်သေးဘူးအဲ့ဒီဆင်းရဲကဒီဘဝလေးပဲဆင်းရဲတာဒီဆင်းရဲကြီးကပြိတ္တသန္တာတစ်လျှောက်လုံးဆင်းရဲကြီးကိုရမယ်မိုက်မဲမှုကြီးဟုတ်လားဒီတော့ပြိတ္တကြီးတံပတ္တဝိရတိသမာဓာနာဝိရတိသမုတ်စေဒဝိရတိဆိုတဲ့နေရာမှာရှောင်ခြင်းကြောင့်ဝိရတိထဲမှာပြိတ္တကြီးတံပတ္တဝိရတိဆိုတာအဲ့ဒါဝရိယကိုတိုက်တွန်းလိုက်တဲ့ကောင်းမှုတစ်ခုပဲတံပတ္တဆိုတာကပြိတ္တကြီးကြိုတင်ပြီးတော့ခံယူထားတဲ့ကျင့်သုံးထားတဲ့သီလမျိုးမဟုတ်ဘူး။ဘာမှစောင့်တည်ထားတာလည်းမရှိဘူး။ဘုရားဓမ္မသီလယူထားတာလည်းမရှိဘူး။ဘုန်းကြီးတစ်ပါးဓမ္မသီလယူထားတာလည်းမရှိဘူး။သို့တော့ပေါ်လာတဲ့အကုသို့အကြောင်းအရာနဲ့ထိတ်တိုက်တွေ့တဲ့အချိန်ကျရင်ဟာငါသည်ဘုရားတရားသံဃာယနာမြတ်သုံးပါးရဲ့အစွန်မကိုခံယူနေတဲ့ဗုဒ္ဓဘာသာဝင်သူတော်စင်ဖြစ်တယ်ငါတို့ရဲ့ဘုရားရှင်ကိုယ်တော်မြတ်ကဟောဒီအကုသိုလ်ကာယကံဝစီကံမနောကံအလုပ်တွေကိုကြိုက်တော်မမူဘူးမကြိုက်တဲ့အတွက်ကြောင့်သီလနဲ့မှလည်းထဲခဲ့တယ်ဒုစရိုက်ဒုစရိုက်မှလည်းထဲခဲ့တဲ့အတွက်ကြောင့်ငါရအောင်ရှောင်ခြင်းပဲလို့သီလခံယူထားပြီးတော့ဥပုသ်ဆောင်ပြီးတော့ရှောင်ခြင်းတာမျိုးတော့မဟုတ်ဘူးတဲ့ဖြစ်ပေါ်လာတဲ့တွေ့ကြုံလာတဲ့အကုသိုလ်ကာယကံဝစီကံမနောကံကိုဟာငါလွန်ကျူးလို့မဖြစ်ဘူးငါတို့ရဲ့မြင့်မြတ်တဲ့ဗုဒ္ဓဘာသာမှာအဲ့ဒါမျိုးတွေလက်မခံဘူးမကျင့်သုံးဘူးဆိုတော့အတိလေးနဲ့ရှောင်ကျင်လိုက်ရင်ပြိဿအဲ့ဒါတံပတ္တဝိရတိလို့ခေါ်တယ်ဟုတ်လားအဲ့ဒီအတိလေးတတိလေးတွေကတို့ဗုဒ္ဓဘာသာတွေမှာကင်းနေလားကင်းနေလားတော်တော်များများကင်းနေတယ်ဟုတ်လားဦးဇင်းတို့အထာတန်လေးနေအထာကရာဘွဲ့မှာတခုတွေ့ခဲ့တယ်ဒီကနေ့ဦးဇင်းတို့စကနညီနောင်ဆိုတဲ့ဝတ္ထုတိုးတိုးလေးပါဟုတ်လားစကနညီနောင်ဆိုတာပြိဿယညီကိုနှစ်ယောက်ရှိတယ်ညီကိုနှစ်ယောက်မှာဘသူအဘိုးပါလာလဲဆိုရင်အမေမိခင်အိုကြီးတယောက်နဲ့ရှိတယ်အမေကြီးကလူနာယောဂကြီးလာတဲ့အခါကျတော့လူအိုယောဂနဲ့အဲ့ရတဲ့လဲပြီဆိုတော့ဆေးဆရာကပြောတယ်အေးမင်းတို့အမေရဲ့အသက်ရှင်ခွင့်ရဖို့ဆိုတာကတော့ယုံသားလက်လက်ဆက်ဆက်ကိုကြွေးမှမင်းတို့အမေအသက်ရှင်ခွင့်ရလိမ့်မယ်။ဒီတော့ငါလိုချင်တာကတော့ယုံသားရမှမင်းတို့အမေကိုဆေးကုလို့ရမယ်။သိတဲ့ရင်ဘာရမှလဲ။ယုံသားရမှဆေးကုလို့ရမယ်ဆိုတော့ပြိတဲ့ရင်တမအေတဲကမွေးထားတဲ့စကနညီနောင်အကိုကြီးကကိုကျင့်သီလနဲ့အခုပြောတယ်သ
Namabana Lola Waria Kenide. Ying Jede Bogo Jaro, Kojin Tilale, Chusene, Namabana Lola Waria Gale, Sheet Dore Aka. A Gojigane Kailan, Higal, Dorme, Dorema, Yung Dwasha, Yunga Yama, Domi, Daga, Chandaya Yama Soro, Ami Nama Buzunime, Me Yunga Dwee, or Dwasha Lage Soro. A mezore, Zosiga, the Mu, a goya Kaiseja, the Mune, Ninga Jede, Sagana, Nina, Angegaha, the Kare, Dore, Dobido, Yona, Shamezu, Twelha. That is, I never played a Yonigale, Bibi, Bibio, played a Sucho Jama, Yonanga, Ni Bi Nideka, Yomatuan, I know, Ha, Hanjalaida. Ma amigale, Yona Zamadale, a dashing way, Yame. Yonagongale, Hori Madua, do labido, Nilo, Maton, Nime, Yonai. You are Lenego, very Yonego, Pan like the Aka. Breda, Yosure, the Rawaga, the Chatris and Edda, Bobido, Chowda de Aka. Do so kind like the Achimabe, Yellowly Kale Kale, Dugo, Gini de Akama. Gabreda, Eddie Sagana, Ni Engeha, Dilale, Saudi Tara Mobu. Yanabazi male, Masaudibu, Payada male, Masaudibu, Tulare, Yue Jet Koga, Tu Amidwa, Pala Lotale. Yona la Shara, Tino, Yongani, Miesi, Kalegalene, Dugo, Chinida, Gibida, oh, Giza. Tuleve, do a dago, Dia, ma chow mabe. Tu a da da dome, Soradillo, not let him a dukamia, Dakare, Yaloni, Kalegalene, Ninia, Sore, a twisty manly, Wenareka, Giza. Maro Melo. Nami a dashing way, Yavoya adwe, Dudabaye at the Gunga, the Bido Ma, Nami at the Chandaya, Yamugunga Shame, Soye, Naye Gayagan, Wiga, Alongo, Yoni, Nibi. Ridae, Twijon Lare, Akuduno, Tate Dwijon, the women, the D. Dali, Laga, and Halai de Aka. With a diesel, Agudogani, Shangchen Nine, Sidakali, Bomana Buddha. The reason I go here at that go, Jimmy Roma, Nami at that go, Shingwea, Meswe, Naya Gayagan, Wiga, Ami at that Chanda, oh no, Nadwagado, Shungne, Niago, Toya, Doma. Tito, Nabaluma, Madana, Mu, Nami at Dwanga, this as a Gaga, Dwayne, Amakuro, Busu, Breda. Minire young lego at that chandaya be like day. Mimi Gayaga Waziga Manogama Malun Judire Agudo dea Tate Dai Twidarama Dadi Dealine Payaya Asoma Lego Dadi Dea She like the Akama Don't you me Aguduha Breda Chachini Duemadabula Edam Yugo Biora Hala Ano Dodagara Mamma Dragonile Nakadagama Saoni Edwa Siwari Shaniare Binyare Shaniare Yadu Kondini Lukai Niare Akha Pridae Goye Gayaga Waziga Manogani Go Kurai Pyan Biro Sisiji Zama E Magaune Agudo Gayaga Waziga Manogani Go Biro Biro Chiando Me Soye O Bayashi Goro Miele Majai Duro Gaunile Majai Ada Jimare Hori Agudo Jiga Now, Dibawa Male, Piale, Lo, Ole, Zile, Me, Bawa, Damalo Male, Nijare, Bawago, Bole, Me, Lo, Shangjian, Line, Nine, Me, Soyeno, E, Eda, Paya, Mane, Number, Dit, Lama, Badan, Lola, Waria, Dea, Babe. The D. Tai, Shango, Mayabula. Yara, Bo, Breda, Jahani, the Buduze, Me, Dinga, Wodabi, Me, Breda. Lunesai, Yahanima, a gentila, digabo, miam yaswa, tayo, tayado, Yahanima, Eddie Agudu, Doro miamia, Kemeni Buddha. Kenida, breda, shano kenala, mashano kenala. Shano kenu, hola, Yahaneve, the deed, loken, doalo, Agudu, a mood, no jumezu, chimare, Agudu, majunai mula. Junai, dayam breda. Mimi Baya Azoma dea Azoma Danga Azoma Lego, the Didia Laga in Halo, Shaujan like me, Soye Mimi Gayaga Waziga Manoga Mamma Piedide Agudori, Mapchi Aung Ting Ting Lu Yanaimare Mayana Mula Yanaine, Babino Uzend the Long, let we Jaja, Biobi, Horniada, Breda, Dilo Agudo Lidia, Shaujan Yanaibayake Ne. Mashaujin, Jan Lu, Dodomia, Loni Lu, Zeno, Hobby Raba. Huh?
ဟုတ်လားပြီးတော့ခုနကဇာတ်အကြောင်းလေးပြန်ပြောရင်ညီငယ်ဖြစ်တဲ့ပုဂ္ဂိုလ်ကအိမ်ပြန်သွားတဲ့အကိုကြီးကမေးတယ်ဟာမင်းယုံသားမပါခဲ့ဘူးလားဟာအကိုရယုံတကောင်တော့ရတယ်ဒါပေမဲ့အရှင်ကြီးဖြစ်နေတယ်ဒီယုံလေးအရှင်ကသူ့ကိုဗျာကျုပ်ကဖမ်းလိုက်တော့မျက်လုံးလေးကလေးကလေးနဲ့သူတရားမှကြောက်နေတာကျုပ်မြင်လို့ဟာငါအမေအသက်ချမ်းသာရရဖို့ရန်အတွက်တရိစ္ဆာန်တကောင်ကိုငါကကာယကံမြောက်လွန်ကျူတက်ရမယ်ဆိုတာမဟုတ်သေးပါဘူးဘုရားဟောတရားကြီးနဲ့ဆန့်ကျင်ဘက်ဖြစ်နေပါတယ်ဆိုပြီးတော့ကျုပ်လွတ်ပေးလိုက်တဲ့အကိုကြီးဟာဆိုတော့ဟောကပရိသတ်ရေသမ္မပဒံလုံးလားဝရိယလည်းမရှိသီလသမာဓိလည်းမရှိတဲ့ပုဂ္ဂိုလ်ဆိုတော့ဆူလိုက်တာညီငယ်ကိုမင်းကိုအမေအတွက်ယုံကအရေးကြီးသလားမင်းယုံကိုမတက်ဘဲနဲ့အမေသေးဖို့မင်းပြန်လာတာလားပေါ့ဆူလိုက်တဲ့အခါမှာဟာနေပါအောင်အကိုရဲ့ကျုပ်သစ္စာစကားလေးဆိုပါအောင်မယ်ဆိုပြီးတော့အမေဘေးနားမှာထိုင်အကျွန်ုပ်သည်ယနေ့ယုံ၎င်းကိုလက်ထဲမှာပိုင်ပိုင်မိမိရပင်ရညာတော်လဲယုံ၎င်းပေါ်မှာသက်လို့တဲ့အကုသိုလ်ကာယကံကိုမလွန်ကျူးလို့တဲ့အတွက်ကြောင့်၎င်းအမေရဲ့အသက်ချမ်းသာမှုမှာဟောဒီယုံသားကိုစားမှအသက်ရှင်ွင့်ရမယ်ဆိုရင်ငါသည်ယုံကိုယ်တော်ဘယ်တော့မှအသက်ပြီးတော့ငရဲမယူနိုင်ဘူးဆိုတဲ့စိတ်ဓာတ်ကြောင့်၎င်းကျွန်ုပ်လူမှန်သိတတ်စအရွယ်ကလေးကတခြားတခြားသောတတ္တဝါတရိစ္ဆာန်တွေကိုဘာတခုဘာတကောင်မှမသက်ဖူးတဲ့ကုသိုလ်ကံကြောင့်၎င်းဒီသစ္စာစကားကြောင့်ကျွန်ုပ်အမိတွေ့ကြုံခံစားနေရတဲ့ယောဂါဆိုဝေဒနာဆိုဟာအမြန်ဆုံးပျောက်ကင်းပါစေဆိုပြီးတော့သစ္စာဆိုလိုက်တာပရိသတ်ကြီးအမေတွေ့ကြုံခံစားနေရတဲ့ယောဂဝေဒနာနဲ့အမြန်ဆုံးပျောက်ကင်းချမ်းသာသွားတယ်။ဟုတ်လား။ရှောင်ကျဉ်လိုက်တဲ့အကုသိုလ်ကိုပရိသတ်ရဲ့သစ္စာပြန်ဆိုလိုက်တော့အဲ့ဒီသစ္စာဟာယုံသားတဲ့စွမ်းအားထက်မသွားဘူးလား။အဲ့ဒါပဲပရိသတ်တခါတခါမှာသိသိချင်းနဲ့လွန်ကျူးနေတဲ့အကုသိုလ်တွေမြောင်များစွာရှိတယ်။ဖျားမကြိုက်တာလည်းသိတယ်၊သီလပျက်စီးတာလည်းသိတယ်၊သိပင်သိရတော့လည်းပဲမိုက်ကန်းကန်းနဲ့ဆက်ပြီးတော့လွန်ကျူးနေတတ်ပါれ။ဒါကြောင့်ဒီကနေ့ကစပြီးတော့တကယ့်သမ္မပဒံလုံးလာဝရိယတရားနဲ့အသက်ရှင်ခြင်းသာမှန်ကြရင်တော့မိမိရဲ့ကာယကံဝစီကံမနောကံမှာမဖြစ်ပေါ်သည်တဲ့အကုသိုလ်တရားတွေကိုကာယကံမှာလည်းမဖြစ်အောင်ဝစီကံမှာလည်းမဖြစ်အောင်မနောကံမှာလည်းမဖြစ်အောင်ရှောင်ကျဉ်လိုက်နိုင်ရမယ်ဆိုရင်ဖုရားရှင်ကိုယ်တော်မြတ်မိန့်တော်မူတဲ့တခဏလေးအသက်ရှင်တာကမြတ်တယ်ဆိုတဲ့ဝရိယတရားတွေကနံပါတ်1ကိုပိုင်သွားပါပြီ။အရေးမကြီးဘူးလား။ဒါကနံပါတ်1နံပါတ်1ဝရိယကြတော့ပြိတ္တရေပုထုဇဉ်သဘာဝအရာဖြစ်ပေါ်ပြီးတဲ့လွန်ကျူးပြီးတဲ့အကုသိုလ်ကံတရားတွေဆိုတာကိုယ်ပဲဖြစ်ဖြစ်သူပဲဖြစ်ဖြစ်အနည်းနဲ့အများပြိဿတ်မရှိဘူးလားရှိလားမရှိဘူးလားကိုယ်တဏ္ဏကိုယ်အကြောင်းကိုပြန်တွေးကြည့်ပေါ့မိမိရဲ့ကာယကံဝစီကံမနောကံနေမှာမသိ၍လွန်ကျူးမိခဲ့တဲ့အကုသိုလ်တွေလည်းရှိတယ်သိသိချင်းနဲ့လွန်ကျူးမိခဲ့တဲ့အကုသိုလ်တွေလည်းရှိတယ်လွန်ကျူးပြီးသွားတဲ့အတွက်ကြောင့်ငါအတွက်မထူတော်ဘူးတဲ့ဆက်ပြီးတော့သာမိုက်ယုံရှိတော့တာဘဲလို့များလွတ်ထားနိုင်ရင်ပြိတ္တရင်ကြောက်เสียမကောင်းဘူးလားအေးဒါကြောင့်နောက်တစ်ခုသတိပေးကျင်တာကပုထုဇဉ်ဆိုတာမမှားတဲ့ပုထုဇဉ်ရှိသလားမရှိဘူးပြိတ္တရင်လူမိုက်ကြီးဓမြကြီးဘဝကနေယဟန်ပြုတောထွက်တရားရှာလို့ယဟန္တာကြီးဖြစ်သွားတာရောမရှိဘူးလားရှိတယ်အဲ့ဒါဘာလဲဆိုရင်ကိုယ်ပဲဖြစ်ဖြစ်သူပဲဖြစ်ဖြစ်လွန်ကျူးမိလက်စအကုသိုလ်တရားကိုအတိနဲ့သတိနဲ့ပေါ်လာရင်ဟာကြည်စမ်းငါသည်အဲ့ဒီတော့ငါသိသိချင်းနဲ့လေအကုသိုလ်ကာယကံဝစီကံမနောကံတွေကိုလွန်ကျူးမိခဲ့တယ်မသိဘဲနဲ့လေအကုသိုလ်မဖြစ်နိုင်ဘူးထင်ပြီးတော့ငါလွန်ကျူးမိခဲ့တယ်တဲ့လွန်ကျူးပြီးသားအကုသိုလ်တွေကတော့ငါအတွက်ပြန်ပြင်လို့မရနိုင်တော့ဘူးပြန်ပြင်လို့မရနိုင်တဲ့အကုသိုလ်တွေရှိပဲရှိ냐တော့လေဒီကနေ့ဒီအချိန်ကစပြီးတော့ငါရဲ့ကာယကံဝစီကံမနောကံမှာအဲ့ဒီအကုသိုလ်မျိုးတွေနောက်ထပ်ဘယ်တော့မှမပြူတော်ဘူးဘယ်တော့မှမပြောတော်ဘူးဘယ်တော့မှမကြံတော်ဘူးရဲ့လို့ရဲရဲရင်ရင်ပြက်ပြက်သားသားနဲ့တတိကောင်းကောင်းနဲ့ရှောင်ကျင်လိုက်မယ်ဆိုရင်ပြိဿယအရှင်းဆုံးပြောရင်တချမ်းတော့သေးကြမသွားဘူးလားဖြစ်ပြီးသားအကုသိုလ်တရားကိုနောက်ထပ်အစ်စ်ထပ်မဖြစ်အောင်နဲ့
ထိမ့်သိမ့်နိုင်တယ်ဆိုရင်လည်းအဲ့ဒါဒုတိယသမ္မပဒံလုံလဝရိယတရားအခုကိုယ်ပဲဖြစ်ဖြစ်သူပဲဖြစ်ဖြစ်လွန်ကျူးဘူးတဲ့အကုသိုလ်ဆိုတာမရှိဘူးလားရှိပါတယ်ဟုတ်လားလူသားမှရင်ရှိမှာပဲပြိဿတ်ငယ်စဉ်တောင်ကြီးကလေးဘဝမသိတဲ့အရွယ်တုန်းကလွန်ကျူးတာလည်းဖြစ်ရင်ဖြစ်မယ်အသက်ကြီးပေမဲ့အသိဉာဏ်ရှိပေမဲ့ပြိဿတ်မအောင်နိုင်မစည်းနိုင်မစောင့်နိုင်မစည်းနိုင်လို့လွန်ကျူးမိတာလည်းရှိရင်ရှိမယ်။ဘာကြောင့်မလွန်ကျူးမိကြပါစေ။မိမိရဲ့ကာယကံဝစီကံမနောကံတွေကိုနောက်ထပ်တော့အဲ့ဒီအမအပေါ်မှာနောက်အမတစ်ခုပဲတော့မှမပေါင်းမိပါစေနဲ့တဲ့။အမလန်းကြောင်းကနေအမှန်လန်းကြောင်းပေါ်ပြန်ပြီးတော့ရှောက်နိုင်ရင်အဲ့ဒါဝရိယတရားပါပဲ။တော်တော်များများကပြိတ္တရေမြန်မာလူမျိုးမှာစကားတခွန်းရှိတယ်ခုမှတော့ပေါက်တဲ့နှစ်ဖူးမထူးတော့ပါဘူးကွာဆိုတာပြောလားမပြောဘူးလားပေါက်တာဘယ်နေရာမှာပေါက်တာပေါက်တဲ့နှစ်ဖူးမထူးတော့ပါဘူးလို့ပြောတဲ့ပုံကိုယ်တွေကလည်းပျောက်သလိုပြောကြသလိုတောက်တဲ့ပါးစပ်မထူးဘူးဆိုပြီးတော့ဆက်တောက်နေမယ်ဆိုရင်ရောဆုံးမမလားပြိတ္တအကုသိုလ်ဆိုတာအကုသိုလ်မှန်သိတဲ့အချိန်ရှောင်ကျဉ်နိုင်ပြီဆိုရင်သက်တာမသွားဘူးလားကဲဥပမာပြိဿရေဇီးပင်ခုတ်လိုက်လို့ရှင်ဇီးပင်ကထွက်လာတဲ့အတက်ဒုပြိဿခဏခဏမမြင်ဘူးလားဇီးတက်တမိသားစုလုံးစားလို့မကုန်နဲ့ဇီးပင်များခုတ်လိုက်ရင်ပြိဿရေတပင်ခုတ်လိုက်တာအတက်က၄တက်လောက်တခါတည်းတန်တန်မှန်မှန်ကြီးထွက်လာတဲ့အခါတစ်ဆွေလုံးတစ်မျိုးလုံးတော့စားလို့ကုန်ရဲ့လားအေးအဲ့ဒီလိုမဖြစ်စေနဲ့ပြိဿရေကျူပင်ခုတ်ကျူငုတ်မကြံဆိုသလိုပဲအငုတ်မကြံအမြင့်မကြံအောင်နောက်တဲ့ဟောဒီကာယကံဝစီကံမနောကံအကုသိုလ်တွေငါတဏ္ဍမှာဘယ်တော့မှအဖြစ်မခံတော့ဘူးလို့ရင်းရင်ပြက်သားတဲ့သူတော်ကောင်းတို့ရဲ့သမ္မပဒံလုံးလဝရိယတရားသာလက်ကင်ထားရင်မှားမိတဲ့အမှားပေါ်မှာနောက်ထပ်အမှားဆိုတာပေါင်းမအောင်မလားမပေါင်းတော့ဘူးဒါကြောင့်မှားမိတဲ့အကုသိုလ်ကာယကံဝစီကံမနောကံနေရှိခဲ့ကြတဲ့ဆိုရင်လည်းပဲပရိသေအဲ့ဒီအာဟုသောကာယကံဝစီကံမနောကံတွေကိုနောက်ထပ်ဘယ်တော့မှအဖြစ်မခံကြပါနဲ့เนาะမဖြစ်ဘူးတဲ့သူကတော့ရှိပါမလားရှိပါဘူးဦးစင်းတို့လည်းငငယ်ရတော့ပရိသေကြီးသိရတော့လည်းကောင်းမသိရတော့လည်းကောင်းမိုက်မားရတော့လည်းကောင်းအာဟုသောကာယကံဝစီကံမနောကံတွေရှိခဲ့တာပါပဲဟုတ်လားအတိနဲ့တတိနဲ့တွဲသွားပြီးအတိညာနဲ့ဉာဏ်တန်လာပြီးတတိကလည်းခိုင်လာပြီးဆိုတဲ့အခါကျတော့နောက်ထပ်မဖြစ်အောင်အိုးကြီးစံအဲ့ဒီတုန်းကငါလွန်ကျူးတဲ့အကုသိုလ်ကြီးအံ့ဩဖို့ကောင်းလိုက်တာတကယ်ဆိုငါရှောင်နိုင်ဖို့ကောင်းတာပေါ့ဆိုတဲ့အတွေ့မှန်လေးနဲ့နောက်ထပ်မဖြစ်အောင်ရှောင်နိုင်ရင်ပြိဿတ်ဒီဘဝရောဘဝတမလွန်ရောတန်ဖိုးရှိတဲ့ရှောင်ကျင်မှုတစ်ခုရမသွားဘူးလားရသွားတယ်ဒီတော့ပြိဿတ်ရေတော်တော်များများပေါ့လေဒီထဲမှာအခုပြောနေရတဲ့စကားတော်တော်များများထဲမှာတောက်တာစားတာကိစ္စကလည်းတော်တော်ကိုပြောလာရတယ်ဟုတ်လားကျွတ်မြန်မာနိုင်ငံမှာဘာတွေတိုးတက်နေတော့မသိဘူးသိကြတာတခုကတော့တောက်တဲ့လူကတော့ပူတိုးလာတာသိကြတယ်ဟုတ်လားတယောက်နဲ့တယောက်အဲ့ခံရင်တောက်တာလေးနဲ့အဲ့ခံတယ်ကဲတောက်တဲ့ကိစ္စကောင်းလားမကောင်းဘူးလားမကောင်းမိမဲ့ပြိတ္တကြီးတိုးလာသလားညော့သွားသလားတောက်ဘူးတဲ့ပုဂ္ဂိုလ်တွေကလည်းမထူပါဘူးဆုံးပြီးတော့ဆက်ပြီးတော့တောက်ကြတယ်မတောက်ဘူးတဲ့ပုဂ္ဂိုလ်တွေကလည်းတောက်ဘူးတာကိုမှခုံယူစရာထင်ပြီးတော့တောက်လိုက်ကြတာတဲ့တောက်တဲ့ပုဂ္ဂိုလ်တွေကလည်းတောက်တယ်မပေါက်တဲ့ပုဂ္ဂိုလ်တွေကလည်းမထူဘူးဆိုပြီးတော့ဆက်ဆက်ထိုးလိုက်တာအပေါင်းဆိုင်นี่အတော်ချမ်းသာကုန်ပြီတက္ကမကြီးတွေကတက္ကကြီးတွေအကြောင်းပြောရင်သိသဘောကြတာတက္ကကြီးတွေကတောက်တဲ့ဘက်မှာဝါသနာပါတယ်လို့တချို့တက္ကမကြီးတော်တော်များများရောပေါက်တဲ့မပေါက်တဲ့ဘက်မှာဝါသနာမပါဘူးလားဟောတက္ကကြီးကပါပါတယ်ဖရဲသိကျင်နာမတူပြောကျင်နေဟမ်ကဲပရိသတ်ကြီးတချို့လဲအဲ့ဒီလိုပဲနှလုံးသုံးလုံးထိုးတာအခုခစ်တော်စားတာဒီဘောလုံးမှပါလာပြီကဲကျွန်တော်မြန်မာနိုင်ငံကြီးကိုနှိပ်စက်နေတဲ့အဲ့ဒီတလုံးနှလုံးသုံးလုံးဟာတကယ်ကြီးမားတဲ့ရန်သူကြီးဖြစ်မနေဘူးလားတော်တော်များများဟာပရိသတ်ကြီးကိုကျင်တရားတွေပြည့်စည်သွားလိုက်တာဆင်းရဲတဲ့နေရာတွေရောက်ရင်ပုံပြီးတော့သိတာလေးပဲဟုတ်လားအဲ့တော့တော်တော်များများပြောတယ်မလုံးကြပါနဲ့ကုံမိသားကတော့အကုသို့ဝင်တယ်လို့သဘောထားပြီးတော့တော်လိုက်တော့နောက်ထပ်မမိုက်ပါနဲ့ဆိုဘာပြောလဲဖုံးဖုံးနဲ့လှီမျောလှီနဲ့လိုက်ငွေမျောငွေနဲ့လိုက်ရမှာဆိုတော့လိုက်ရမှာပဲတဲ့ဟုတ်လားလိုက်ရင်လိုက်ရင်နဲ့ပြိတ္တလိုက်သွားလိုက်တာဟိုမင်္ဂလာဥရုံကခြေတမိန်နဲ့မကြံတော့ဟုတ်လားသွားနေကြစတိကြိုင်လည်းပဲကော်ကြိုင်ဖြစ်ကုန်ပြီဘာမှမကြံတော့ဟုတ်လားအဲ့တော့လိုက်တိုင်းသေးတာဆိုလိုက်စရာမရှိတော့ဖုံးလိုက်ဖုံးလိုက်မောပြီးတော့နှလုံးကြောင့်ပေရတဲ့အသေးစိုးတွေဒုပြိတ္တကြားမှုလားမကြားဘူးလား
จ้าวเลยกูกูกูตัดดีตัวเลยที่ขันยาเลยอากูดูพลอยจีมาเลยเด็กแก่นั่นจะเราไปได้เฉยมีมาเลยลูตีมาเลยลูเบี้ยวเลยโบกุเรียเบี้ยวเลยสังฆาโกลักขันย์ไอ้รีอากูดูฮะน่าจะเวมาอุ้มนะเอ้ยได้จะไปได้เด็กแก่เด็กแก่นั่นจะเราจุดดูมีมาลูมีเรียกบูดาสมาเนี่ยนิเวนิญาตัวเลยพุทธะอสงมาเตยริก้าวเมงก้าวญาโตเนละฤไลนาจินตงเนอะขาจาโตกันเนกันอโจโกยงจีเรซอเรยงจีจะจาโตเปี่ยวๆโลหนีดับบาเรเปี่ยวไม่หนีวล่ะถ้าจองกู้กันโกเปลี่ยนสร้างตัดจีอုံးบ่ฮ้อล่ะกู้กันโกเปลี่ยนสร้างตัดจีเกเรอ่ะปริเตยกู้หลุผิดอะเดบวชละสิอฉินีโกซินซาหลุผิดตายอดุรอมากันก้าวเนไม่เยอะหรอกบ่าวกันก้าวเนี่ยโหลเทนแล้วไม่เทนมุล่ะเทนเนี่ยส่วนเสร็จแล้วบ่ฮั่นล่ะไอ้ตัวปริตะซินซาบ่ฮั่นล่ะตะเกยนั้นจ้ะတော့กู้กันโกไม่ซ้ําซิเบเนี่ยกันเนี่ยกันให้อจุยุ่งจีเนี่ยพุทธบาตาผิดบาเลียกันเนี่ยทีละไม้ลงจีๆเสร็จพี่แล้วลุกตัวเองมามีแต่อากุโตบ่มานอกแท้อม้าฤป้องนี่ล่ะเนี่ยไม่ดูล่ะดูเด้ถ้าจังอนุปานานังปาปกานังอนุปาทายวายามောဥပ္ပန္နနာပပကနာအနုပါဒာယဝါယမောဖြစ်ပြီးတဲ့အာဟုသောတရားတွေကိုလည်းမဖြစ်အောင်နောက်ထပ်ပေါ်မလာအောင်စောင့်ရှောက်ထိန်းသိမ်းနိုင်ခြင်းမဖြစ်သေးတဲ့အာဟုသောတရားတွေကိုလည်းလုံးဝမဖြစ်နိုင်အောင်စောင့်ရှောက်ထိန်းသိမ်းနိုင်ခြင်းသည်တကယ်ကြည်ကျဲမြင့်မြတ်တဲ့သမ္မပဒံလုံးလဝရိယတရားပါ။ဟောမင်းတို့ငါလည်းနေရတဲ့အခက်မင်းအတက်ပေါ်ရရင်ငါလည်းနေထိုင်ဘဝင်မြင့်တယ်ငါတော်တော်ချောနေပြီလားမသိဘူးဟဲ့ဟဲ့ဘောမင်းသားဟဲ့အေးဒီတော့အဇာတသက်မင်းဆိုရင်ဒုပရိသတ်သိလားမသိဘူးလားဘယ်ရလဲမြန်မာနိုင်ငံသားလားပြောမရဘူးဖြစ်ရင်ဆွေမျိုးရှိရင်ရှိနေမှာဟုတ်လားကဲအဇာတသက်မင်းလွန်ကျူးတဲ့အကုသိုလ်ကြီးကဒုဗုဒ္ဓဘာသာတိုင်းသိမနေဘူးလားဘာအကုသိုလ်လဲအဖေအရင်ကိုတတ်ခဲ့တဲ့သောတာပန်ဖြစ်တဲ့အဖေကြီးသူတော်ကောင်းကြီးကိုတတ်ခဲ့တယ်ဒီနောက်ကြီးမားတဲ့အကုသိုလ်ကံတရားကြီးကိုလွန်ကျူးမိတဲ့အဇာတသမင်းနဲ့အဖေတည်တဲ့နေ့သားလေးမွေးတဲ့နေ့မှာပဲနောင်တကြီးစွာမရလိုက်ဘူးလားစဉ်းစားကြည့်ငါအတွက်အဖေတော်တတ်ပြီးမှတော့ဟေ့ကျန်တော်ခူးဆိုင်ကြမလို့မိုက်ချင်မိုက်တော့ငရေရလွင်ငါအတွက်ဘာမှမရှိတော့ဘူးဆိုအဇာတသက်ထင်းသလိုရမ်းပြီးထင်းသလိုနေသွားရင်ရောတကယ်သာပြိသက်သဒ္ဓတရားနေတဲ့ယုံကြည်မှုနေတဲ့ဗုဒ္ဓဘာသာတယောက်ဆိုရင်မသွားနိုင်ဘူးလားဒါပေမဲ့အဇာတသက်တော့ဘလောက်အံ့ဩဖို့ကောင်းတယ်ပြိသက်ဒီဝရဇေယနဲ့ပေါင်းမိမာခဲ့တဲ့အတွက်ကြောင့်အဖေကိုသတ်တဲ့အသည့်အကုသိုလ်ကာယကံကြီးလွန်ကျူးခဲ့သောညာလည်းပဲအေးမိမိရဲ့တတိသံဝေကညာနေရလာတဲ့အချိန်ကြတော့အဖေအပေါ်မှာလွန်ကျူးမိတဲ့အကုသိုလ်ကံကြီးကိုတစ်ဖက်မှာသာမြတ်စွာဘုရားရဲ့သာသနာမှာကြီးကျယ်မြင့်မြတ်တဲ့သရတရားထက်သန်တဲ့ပုဂ္ဂိုလ်ကြီးတယောက်အဖြစ်နဲ့ထောက်ပံ့လိုက်တာအဖေသက်ပြီးမှအဇာတသက်လုံလိုက်တဲ့အလုပ်တွေဟာပြိဿမကောင်းတာဟာမပါသလောက်ကိုအကောင်းနေကြီးပဲဟုတ်လားကဲအဇာတသက်ကိုကြီးလိုက်တာနဲ့ပြိဿရေအဇာတသက်အဖေသက်လို့လူမိုက်ကြီးလို့ပြောလို့ရပင်ရညာတော်လည်းပဲအဖေသက်မိတဲ့အကုသိုလ်ကံကြီးလွန်ကျူးပြီးတဲ့နောက်ပိုင်းမှာမိုက်ဆက်ကိုရက်ပြီးတော့ကောင်းဆက်ကိုသွင်းလိုက်တာရှင်တော်မြတ်ဗျာကိုယ်တိုင်ကဟေးပုထုဇဉ်တွေရဲ့သရတရားမှာတော့ဟောဒီအဇာတသက်မင်းဟာအထက်တန်ဆုံးအသာဆုံးဆိုပြီးတော့ပုထုဇဉ်တွေထဲမှာသရတရားအထက်တန်ဆုံးဣတရရာသူရမသွားဘူးလားအဲ့ဒါပဲဟုတ်လားပြိဿယေမိမိအကုသိုလ်ကာယကံဝစီကံမနောကံနေလွန်ကျူးတဲ့အချိန်တုန်းကအသိဉာဏ်ကလည်းနှုနယ်တဲ့ဒီဝဒဆရာမိုက်နေလေပေါင်းမိတဲ့အခါကျတော့အဖေကိုယ်တော်သတ်မိတဲ့အကုသိုလ်ကာယကံဝစီကံမနောကံနေလွန်ကျူးခဲ့ပေမဲ့နောင်တရတဲ့အချိန်မာနေစွာလို့သိရတဲ့အချိန်မှာရှောင်ရှားနိုင်ခဲ့တဲ့အဇာတသက်ရဲ့အကုသိုလ်ပေါ်မှာအကုသိုလ်ဆင်မသွားတာလေးကြည့်လိုက်မယ်ဆိုရင်တို့ပရိသတ်ထဲမှာအကုသိုလ်လွန်ကျူးအောင်တော့အဇာတသက်လောက်ကြီးမားတဲ့အကုသိုလ်တော့ဘယ်သူမှမရှိပါဘူးဟုတ်လားဒါကြောင့်အကုသိုလ်ပေါ်မှာအကုသိုလ်ဆင်မလားအကုသိုလ်တွေကိုနောက်ထပ်မဖြစ်အောင်ရပ်ပြစ်မလားမရိသာတုခေါ်ပါတယ်ဗျာရှင်တော်မြတ်ဘုရားမိန့်ကြားတော်မူလိုက်တဲ့စကား
ဝရိယတရားထထသန္တာပြင်းပြင်းထန်တန်လေးနဲ့တနေ့တရက်တနာနဲ့တနာဤလေးအသက်ရှင်ရပါစေ။အဲ့ဒီအသက်ရှင်ခြင်းကမှတကယ်မြတ်တဲ့အသက်ရှင်ခြင်းဆိုတာပါကိုရည်ရွယ်တာလေးဆိုရင်ရှင်းသွားပါပြီ။မဖြစ်သေးတဲ့အကုသို့ကာယကံဝစီကံမနောကံဤကိုယ်တဏ္ဍမှာလုံးဝမဖြစ်ရအောင်မသိမိုက်မှလို့ဖြစ်ခဲ့ပြီးတဲ့အကုသို့ကာယကံဝစီကံမနောကံဤလေဒီမှာလေမိုက်ဆက်တုံးပြီးတော့နောက်ထပ်အသည့်ပြန်မပေါ်အောင်နဲ့စောင့်ရှောက်ထိန်းသိမ်းလိုက်မယ်ဆိုရင်အေးအဲ့ဒါအာဟုသောကံနဲ့ပတ်သက်လာတဲ့ဝရိယနှမျိုးကိုပိုင်သွားတာပါပဲတန်ဖို့ရှိလားမရှိဘူးလားလက်တွေ့ကျင့်သုံးကြည့်ပါဟုတ်လားဒါဆိုရင်နံပါတ်3ကြတော့ပြိတ္တာရင်အနုဘာနာနာကုသလနာဥပါဒါယဝါယမောမိမိရဲ့ကာယကံဝစီကံမနောကံနေမှာမဖြစ်ပေါ်လာသေးတဲ့ကုသိုလ်တွေဒါနကုသိုလ်ပဲဖြစ်ဖြစ်သီလကုသိုလ်ပဲဖြစ်ဖြစ်ဘာဝနာကုသိုလ်ပဲဖြစ်ဖြစ်တရားနာရတဲ့ကုသိုလ်ပဲဖြစ်ဖြစ်ဝေယဝိဇ္ဇာဆောင်ရွက်ရတဲ့ကုသိုလ်ပဲဖြစ်ဖြစ်ပရာဟိတလုပ်ငန်းတွေဆောင်ရွက်ရတဲ့ကုသိုလ်ပဲဖြစ်ဖြစ်ပရိသတ်ရေကိုယ်လည်းအပြစ်ကင်းတယ်သူလည်းအပြစ်ကင်းတယ်ကိုယ်လည်းချမ်းသာတယ်သူလည်းချမ်းသာတယ်ဆိုတော့ကုသိုလ်လုပ်ငန်းကိစ္စမှန်သမျှတွေကိုယ်တဏ္ဍာမှာစုံအောင်ရပြီလားလို့မေးကြည့်ပရိသတ်ကြီးဘာပြောမလဲဩတိတ်စီလို့ပြောရင်တော့အတန်ထွက်ရင်ထွက်အောင်ပါကိုယ်တဏ္ဍာမှာဒါနကောင်းမှုတွေစုံသွားပြီလားသီလကောင်းမှုတွေရောဘာဝနာကောင်းမှုတွေရောတရားနာတဲ့ကောင်းမှုတွေရောကျူစားရင်ကျူစားရတဲ့ပဲအသက်80ကျော်ပြီးတော့ဟောလားဟမ်ပြိဿတရားနာတာတော့မှသူတို့ကသတင်းကြားတာအအောင်ဖို့ကောင်းတယ်ပန်ဖလက်များဝေးပြီးဆိုဟဲ့ဘယ်နေ့ဘယ်ဘုံကြီးကြီးဟွန်းအိုက်ဖုန်းကြီးပြင်းတယ်မသွားဘူးဟမ်ဟွအိုက်ဖုန်းကြီးရှည်တယ်မသွားဘူးဟွဟွအိုက်ဖုန်းကြီးဟောတာတမျိုးကြီးပဲနားမလည်ဘူးမသွားဘူးဟုတ်လားမလေသူတို့ကဖုန်းကြီးတော့ choice နဲ့လုပ်တာဟုတ်လားတရားပွဲတဲ့ကျင်းမာတဲ့လူကသိမောင်းမြောင်များစွာကုန်ခံပြီးတော့ကြွားကြပါလာကြပါနဲ့ဖိတ်နေရတာသူတို့ကဘုန်းကြီးကိုအမဲ choice နဲ့ဟလာဒါတော့မှကိုကြိုက်တဲ့ဘုန်းကြီးပါပြီဆိုရင်တော့အဲ့ဒီနေ့ပြန်ပြီးတော့သတင်းစာဖတ်လိုက်တယ်ဟဲ့ဒီညကိုရီးယားဘာချီနေတော့ဘာကားတော့ဟလာဒါဆိုရင်တော့စဉ်းစားအောင်မယ်ဟလာအဲ့တော့ပြိဿမဖြစ်သေးတဲ့ကုသိုလ်တရားကိုဟုတ်လားဖြစ်အောင်ကြိုးစားရမှာလားမဖြစ်အောင်နေရမှာလားဟဟဟမဖြစ်သေးတဲ့ကာယကံကုသိုလ်တွေဝစီကံကုသိုလ်တွေမနောကံကုသိုလ်တွေဟောဒီကိုယ့်ရဲ့ရုပ်တရားနဲ့နှုတ်စကားကိုယ့်ရဲ့စိတ်အစဉ်မှတဲ့အမြဲတမ်းဖြစ်ဖို့ကြိုးစားနေတယ်ဆိုရင်တော့မှပရိသတ်မဖြစ်သေးသောလေကြိုးစားနေတယ်ဆိုရင်သမ္မပဒံလုံးလဝရိယကတော့စတင်လို့ရနေပါပြီငါသည်ငါရဲ့ချွေးနေသာစစ်စစ်လေးတွေနဲ့ဌာနကုသိုလ်တွေမှာသောသင်္ကကြောင့်စဉ်ပြည့်စည်လေးပါဆိုအောင်လှူလိုက်မယ်။ငါရဲ့ကာယကံဝစီကံမနောကံနေရင်ပြီးတော့ငါရဲ့ယုတ်တရားနဲ့နှုတ်စကားကိုထိမ့်သိမ့်လိုက်တဲ့သီလကုသိုလ်တွေငါရအောင်ဆောက်တည်ကျင့်သုံးမယ်။ငါရဲ့စိတ်အစဉ်မှာတောင်းကြနေတဲ့လောဘဒေါသမောဟမာနကိလေသာတရားစိုးတွေကိုဘယ်သို့မှအမြဲတမ်းအကောင်းကောင်းမထားနိုင်တော့ဘူး။မြာယာကနေအောင်နေယာကပအောင်ပါယာကခြုံငိမ့်အောင်ကကြိုးစားလိုက်မယ်ရင်လို့ဒါနသီလဘာဝနာကုသိုလ်တွေပေါ်မှာပြိတ္တေတိုးပွားအောင်ကြိုးစားပြီးတော့လက်တွေ့ကျင့်သုံးလိုက်ရင်အေးအဲ့ဒါနံပါတ်3သမ္မပဒံလုံးလဝရိယတရားကိုဖြည့်ကျင့်နေတာပါပဲအရေးမကြီးဘူးလားတော်တော်များများရဲ့နေ့စဉ်ဘဝပြိတ္တစဉ်းစားကြည့်စမ်းကုသိုလ်တွေတိုးနေတာလားအကုသိုလ်တွေတိုးနေတာလအဲ့တော့ပြိဿမိုးလင်းကနေမိုးချုပ်တဏီကိုလက်ပတ်လိုက်တာအဲ့ရတဲ့ဝင်ငါနီးတဲ့အခါကျတော့ငါရလိုက်တဲ့ကာယကံဝစီကံမနောကံကုသိုလ်တွေကတစ်ဖက်ငါမရလိုက်တဲ့ငါဖြစ်လိုက်တဲ့ကာယကံဝစီကံမနောကံအကုသိုလ်တွေကတစ်ဖက်ချိန်ဝင်လေးပေါ်မှာချိန်ပြီးတော့ကြည့်လိုက်စမ်းပါပြိဿဘယ်ဘက်ဇောက်ထိုးသွားမလဲ
ဘယ်ဘက်သွားမလဲအေးလေဒီတော့ပြိဿကြီးပြောရတာပေါ့တချို့ကလည်းအရှင်ဘုရားရဲ့ပုထုဇဉ်ပဲဘယ်กินနိုင်မလဲပုထုဇဉ်မို့လို့ဒါမกินရရင်ပြိဿကြီးတရားမှกินတယ်လို့ရှိမှမဟုတ်တော့ဘူးဟုတ်လားဒီတော့ပုထုဇဉ်ကတော့ပုထုဇဉ်ပဲကိုယ်လဲလူသားကဲကျွတ်တို့မြတ်စွာဘုရားရဲ့ဘဝကိုကြည့်လိုက်ဦးဇင်းတို့မြတ်စွာဘုရားဟာလူသားဘုရားလားနတ်ဘုရားလားလူသားဘုရားနော်လူသားစင်စစ်ကနေပြီးတော့ပဲပြိဿကြီးထက်တန်တဲ့တမ္မပဒံလုံးလဝရိယတရားကိုကြီးကြီးကျယ်ကျယ်အသုံးချလိုက်တာလူသားထဲမှာအကုန်လုံးဥတိုက်ပူဇော်ခံရတဲ့အမျက်ဆုံးလူသားဘုရားဘုရားကိုရောက်မသွားဘူးလားရောက်သွားတယ်ဟုတ်လားနှောင်ကျိုးအစ်မဦးစင်းတို့ပြထားသလိုပဲဘုရားရှင်ကိုယ်တော်မြတ်လည်းဇနီးမယားဆိုတာရှိခဲ့တာပါပဲသာသမီနဲ့သားလည်းရှိခဲ့တာပါပဲနန်းတော်ဤသုံးဆောင်လို့ပြောမကုန်တဲ့စီစိန်ချမ်းသာတွေနဲ့ပြည့်စုံခဲ့တာပါပဲဘလောက်ပင်ငါးပြအာယုံကမကုန်ဇနီးမယားနဲ့သားတယောက်ထင်းထင်းရှားရှားရှိပင်ရှိညာတော်လေကိုယ်တန်တမမယားသေးတဲ့သဗ္ဗညုတရွှေညံတော်ကုသိုလ်တရားတွေကိုရအောင်အကုန်လုံးကိုရဲရင်ပြတ်သားစွာနဲ့စွန့်ပယ်လိုက်တာကဲပရိသတ်ကြီးစွန့်နိုင်တဲ့အခါကျတော့ပြတ်သားတဲ့ဝရိယဟာကြိုးစားအားထုတ်လိုက်တာပရိသတ်ကြီးရှင်တော်မြတ်ဘုရားသာဘုရားဖြစ်အောင်အဲ့ဒီတမ္မပဒံလုံးလာဝရိယနဲ့ရင်းပြီးတော့အမထုတ်ခဲ့ရင်ဦးဇင်းတို့ဒီကနေ့ကုသိုလ်အကုသိုလ်ဆိုတာတော့သိပါမလားလူချမ်းသာနတ်ချမ်းသာမြမချမ်းသာအငိမ့်တက်နိဗ္ဗာန်ချမ်းသာဆိုတာရောသိပါမလားဒီချမ်းသာမရှိရင်ဒီကုသိုလ်မပြုဘူးဒီကုသိုလ်မပြုရင်လောကကြီးဟာပြိဿပူမလားအေးမလားပူတာပေါ့ပြိဿရဲ့ကုသိုလ်နဲ့အကုသိုလ်ဆိုတဲ့ဇာတ်လေးနဲ့လူချမ်းသာနတ်ချမ်းသာမြမချမ်းသာနိဗ္ဗာန်ချမ်းသာငရဲဆိုတဲ့အပင်နဲ့သူဂတိဘဝခွဲခွဲခြားခြားပြလိုက်လို့လူသားတော်တော်များများဟာဘုရားရဲ့အဆုံးအမဒီတရားနဲ့ပဲဘဝကိုငြိမ်းချမ်းစွာနေတတ်ထိုင်တတ်နေတာဟုတ်လားပြီးတော့ကျွတ်တို့မြတ်စွာဘုရားရှင်ရောပြိဿကြီးမဖြစ်သေးတဲ့ကိုယ်တန်တန်ကထက်တန်တဲ့လူသားတယောက်ရဲ့စွမ်းအားနဲ့ထုတ်ယူနိုင်တဲ့သဗ္ဗညုတရွှေဉဏ်တော်ကြီးကိုဒီဝရိယတရားနဲ့ပဲရအောင်မကြိုးစားခဲ့ရဘူးလားကြိုးစားခဲ့ရတယ်ပြိဿကြီးနောက်ဆုံးကြိုးစားလိုက်တာဟောဒီပင်အောက်ကရွှေမလင်းပေါ်ရောက်တဲ့နေတော့မှဟေ့ငါဘုရားမဒီနေ့မဖြစ်ရင်ဟောဒီတင်မလင်းခွေမဖြုတ်ဘူးဒီနေရာကငါဘယ်တော့မှမထတော့ဘူးဆိုပြီးတော့ကျုံသွားပြီးတော့ကြင့်ကြံလိုက်တဲ့စိတ်ဓာတ်ဟာပြိဿဝရိယစိတ်ဓာတ်မဟုတ်ဘူးလို့ပြောလို့ရပါမှာဒါပဲဒါကြောင့်တမ္မပဒံလုံးလဝရိယတရားရှိရမယ်ဆိုတာဒုပြိဿကိုဟောခဲ့တယ်လို့ယထာဝါဒီတတ္ထာကာရီဒီလိုလဲပြောခဲ့တယ်လို့ပြိဿဒီလိုရောလက်တွေ့လုံးမပြခဲ့ဘူးလားလုံပြခဲ့တယ်ဟုတ်လားကျွတ်တို့မြတ်စွာဘုရားဟောတဲ့တရားထဲမှာဘုရားကငါပဲငါဟောတာနားထောင်ဆိုတာတခွန်းမှမပါဘူးပြိဿကြီးကိုယ်တိုင်လက်တွေ့ကျင့်သင်စွာကြုံခဲ့ရတဲ့ဖြတ်သန်းခဲ့ရတဲ့ဘဝအတွေ့အကြုံကနေတိုးတက်ပြည့်စုံမဲ့ဘဝကိုညွှန်ကြားခဲ့တဲ့အဆုံးအမတွေကြည့်ပဲဟုတ်လားဒါကြောင့်မိမိရဲ့ကာယကံဝစီကံမနောကံမှာမဖြစ်သေးတဲ့ကာယကံကုသိုလ်ဝစီကံကုသိုလ်မနောကံကုသိုလ်တရားတွေကိုဖြစ်အောင်တို့ဘွားအောင်ကြိုးစားနိုင်ရင်လေသမ္မပဒံလုံးလာဝရိယတရားပါပဲ။ဒါကနံပါတ်3နံပါတ်4သမ္မပဒံလုံးလာဝရိယရဲ့နောက်ဆုံးအချက်ကဘာလဲဆိုရင်ဖြစ်ပေါ်ပြီးရရှိပြီးတဲ့ကုသိုလ်ကာယကံဝစီကံမနောကံတွေကိုအမြဲတမ်းနေ့တိုင်းနေ့တိုင်း every time every day အချိန်တိုင်းအချိန်တိုင်းပြိဿကြီးကြိုးစားပြီးတော့တို့ဘွားအောင်စောင့်ရှောက်နေခြင်းလည်းပဲသမ္မပဒံလုံးလဝရိယတရားကဲဒုပရိသတ်စောစောကပြောလိုက်တယ်မသိမိုင်မာလို့အာဟုသောတွေလွန်ကျွလို့အာဟုသောတွေဖြစ်ရင်ဖြစ်ဖို့တယ်လို့အခုလည်းပဲတိတက်လိမ္မာတတ်တဲ့အရွယ်ကစားပြီးတော့ဒါနကုသိုလ်တွေသီလကုသိုလ်တွေဘာဝနာကုသိုလ်တွေတရားနာရတဲ့ကုသိုလ်တွေဝေယဝိဇ္ဇာဆောင်ရရတဲ့ကုသိုလ်တွေစသည်ဖြင့်ကုသိုလ်များစွာရောဒုပရိသတ်တဏ္ဍာမှာရှိမနေဘူးလားရှိနေတဲ့ကုသိုလ်တရားဟာရောပြိဿပြီးပြီးရောဆိုမေ့ပြလို့ရပါမလားမရဘူးအမြဲတမ်းတိုးပွားအောင်ကြိုးစားနေပြိဿကုသိုလ်ဆိုတာတွေးတိုင်းတွေးတိုင်းပီတိဖြစ်တယ်တွေးတိုင်းတွေးတိုင်းဝမ်းမြောက်တယ်ဝမ်းမြောက်တိုင်းဝမ်းမြောက်တိုင်းပြိဿကိုယ်စိတ်တည်းလေးဟာကြည်လင်မှုဆိုတာရမနေဘူးလားရနေတယ်ဒါကြောင့်ပြုပြီးသွားတဲ့ကာယကံဝစီကံမနောကံကုသိုလ်ပြုပြီးသွားတဲ့ဒါနာကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်တရားတွေကိုလည်းအမြဲတမ်းတိုးပွားအောင်ကြိုးစားပြီးတော့စောင့်ရှောက်နေရင်ပရိသတ်အဲ့ဒါကတော့အကြီးကြီးအမြင့်မြတ်ဆုံးသမ္မပဒံလုံးလာဝရိယတရားပါပဲ။ဒါတော့ဒုပရိသတ်ရ
ရန်ကုန်မြို့ကတရားနာတဲ့ပြိဿအများကြီးဖြစ်လာပြီတကယ်နာတကယ်ယူတတ်ရင်ဝမ်းမြောက်ဖို့မကောင်းဘူးလားအေးတရားရင်များများနာတော့ဒါနကုသိုလ်အကြောင်းနေသီလာတယ်သီလာကုသိုလ်တွေစောင့်တည်ကျင့်သုံးရတဲ့တန်ဖိုးတွေသီလာတယ်ကိလေသာစိတ်ဓာတ်တွေငြိမ့်သနိုင်ဖို့ရန်လောဘဒေါသမောဟမာနတရားတွေများတဲ့အခါပူပန်ရတဲ့ဒုက္ခကလွတ်မြောက်ဖို့ရန်ဘာဝနာတရားတွေလည်းပဲပွားများလို့လာလိုက်ကြတာအဲ့ဒီကောင်းမှုကုသိုလ်တွေဟာပြိတ္တိုင်ပြုပြီးရင်လည်းအမြဲတမ်းကြိုးစားပါဘယ်လိုကြိုးစားရမလဲအမြဲတိုးပွားနေအောင်ကြိုးစားလိုက်ပါဟုတ်လားတရားနာတယ်ဟုတ်လားအားနဲ့အင်းနဲ့လာလိုက်တယ်ညောင်းသွားတယ်ပူသွားတယ်ကြိုက်သွားတယ်အိမ်ရောက်သွားတဲ့အခါကျတော့ဒီတစ်ပါးပြီးပြီးသွားပြန်ပြီနောက်တစ်ပတ်တစ်ပါးနာနောက်တည့်ပြီးပြီးသွားပြန်ပြီဆိုတော့ပြိဿပြီးပြီးရောနာရင်ဘယ်သူရှုံးမလဲပရိသေနာသာနာတဲ့တရားနာတဲ့အချိန်တော့ကောင်းတယ်မကောင်းဘူးလို့ဝေဖန်လိုက်ကြတာကောင်းတာတွေကိုဘယ်လောက်ရှောင်ကျင်တယ်လဲလို့ကိုကိုကိုမိကြည့်လို့မရှောင်ကျင်သေးဘူးမကျင်သုံးသေးဘူးဆိုရင်နဲ့ဒုနာတာနဲ့ခန္ဓာတာပဲအဖတ်တင်မယ်ဟုတ်တယ်မဟုတ်လားဒါကြောင့်ရနေတဲ့ကုသိုလ်တရားကိုတိုးပွားအောင်ကြိုးစားနေရင်အဲ့ဒါမှအမျက်ဆုံးသမ္မပဒံလုံးလဝရိယဆိုတော့ဝရိယတရားဘယ်နှမျိုးရှိသွားပြီလဲ၄မျိုးဟုတ်လားဒါရောအလုံးသောဒုရဂရမပေါင်းသူတော်ကောင်းနေအဲ့ဒီသမ္မပဒံလုံးလားဝရိယတရား၄မျိုးနဲ့သာကြိုးစားလို့အားထုတ်ကြမယ်ဆိုရင်နဲ့လူဘဝရတဲ့အခွင့်အရေးလေးကလည်းတန်လိုက်တာလူဘဝရလာတဲ့အချိန်မှပြိဿရေမြင့်တဲ့မြင့်တင့်တဲ့တင့်နဲ့ဘဝကလည်းတည်ကြပေါင်းရဖို့စောင့်နေမှာပါဟုတ်လားဒါလို့ဆိုရင်ဒုပရိသသမ္မပဒံလုံးလဝရိယတရား၄ချက်ရဲ့အဓိပ္ပာယ်ကိုရှင်းလောက်ပါပြီ။ဟုတ်လား။ဒါယောဝရိသမ္မပဒံလုံးလဝရိယတရား၄ချက်ထဲမှာမဖြစ်သေးတဲ့အကုသိုလ်တရားတွေကိုမဖြစ်အောင်ဖြစ်ပြီးတဲ့အကုသိုလ်တရားတွေနောက်ထပ်မပေါ်လာအောင်မဖြစ်သေးတဲ့ကုသိုလ်တရားတွေရရှိဖြစ်ပေါ်လာအောင်ဖြစ်ပြီးတဲ့ကုသိုလ်တရားတွေကိုတိုးပွားအောင်ကြိုးစားပြီးတော့နိဗ္ဗာန်ချမ်းသာတက်ရှိထင်ရှားဘဝနဲ့မျက်မှောက်ပြုသွားတဲ့သောဏထေရီအမည်ရတဲ့ဘိက္ခုနီမာကြီးတယောက်ရဲ့အကြောင်းကိုနာကြားကြည်ညိုရအောင်နော်ယောဇဝတ္တတရဇီဝေတိမန္တမဒေသနာသတ္ထဇိတဝနိဝိဟရံတောဘဟုဗောဓိကသောဏထေရိံအာရဗ္ဗကတိတိယောဇဝတ္တတံဇီဝေတိဣမဟောဓမ္မဒေသနာယောဇဝတ္တတံဇီဝေဤသောအစချင်းသောဂါထာတို့မြတ်ဖြင့်တန်စာဆင်အပ်သောဣမဓမ္မဒေသနာဤဝရိယရဲ့ခုံကျေးဇူးတရားဒေသနာတော်မြတ်ကိုသတ္ထာလူနတ်တို့ဤဆရာဖြစ်တော်မူသောသဗ္ဗညုဘုရားရှင်ကိုယ်တော်မြတ်ကြည်သည်အပရပါကိနောင်နောင်ကာလနောက်သမယတုံးကသာဝတိယသာဝတိပြိနေအနာဒပိဏိကသအနာဒပိန်တတိဤအာရမေယဖြစ်သောဝါနှလုံးမွေးလျောပျော်မွေးဝရဖြစ်သောဇေတဝနိဇေတောရောင်မောင်းတတိကြောင့်၌သောတရင်သုံးဆန်းတော်မူစဉ်ဘဟုဗောဓိကသောနာထေရိသာသမိရိအလုံးများတဲ့အတွက်ကြောင့်ဘဟုဗောဓိကသောနာထေရိအမည်ရပါတဲ့ဘိက္ခုနီမကြီးကိုအာရဗ္ဗအကြောင်းပြု၍ကတိသည်ကရုဏာရှိသောမေတ္တာအပြင်မင်းကြတော်မူခဲ့ပါပေသတည်းသမ္မပဒံလုံးလဝရိယတရားထသက်တန်သာနဲ့အသက်ရှင်မယ်ဆိုရင်တခဏလေးပဲလူဘဝမှာအသက်ရှင်ဝင်ရပါစေတကယ်မြတ်တဲ့အသက်ရှင်ခြင်းပါလို့ရည်ညွှန်းဟောကြားလိုက်တဲ့ဤတရားဒေသနာတော်မြတ်ကိုလူနာတို့၏ဆရာဖြစ်တော်မူသောသဗ္ဗညုဘုရားရှင်ကိုယ်တော်မြတ်ကြီးသည်သတ္တောထေရှားရှိစဉ်ကာလတုန်းကသာဝတ္ထိပြည်အနာတပိသတိကြီးသောလူတန်းထားတဲ့ဇေတောရွှေကြောင်းတော်ကြီးမှာချမ်းချမ်းသာသာနဲ့တည်င်းသုံးလို့ဆန်တော်မူတဲ့အချိန်နဲ့သာသမိတွေမြောင်များစွာရပြီးတော့မှသာသနာပေါင်းဝင်လာခဲ့တဲ့
အသာဖြင့်80ကျော်80နာကနေတဲ့ဘဟုပုတ်တိကသောနာထေရီအမည်ရတဲ့ဘေကုနိမကြီးကိုအကြောင်းပြုပြီးဟောကြားခဲ့ပါတယ်ပြိဿယဘသူကိုအကြောင်းပြုခဲ့တယ်လဲဘခုပုတ်တိကသောနာထေရီတဲ့ကြောကြည့်လူဘဝတော့ငါသူ့နာမည်ကသောနာဆိုတဲ့တာမအမည်လေးပဲရှိ ဟုတ်လားသောနာဆိုတဲ့တာမအမည်လေးတွေကလည်းနောက်ထပ်ခုံတို့ပါတို့လာလဲဆိုတော့သာသမီကလည်းမွေးလိုက်တာပြိတ္တာကြီးဘလောက်မွေးလဲဆိုရင်သားက9ယောက်သမီးက9ယောက်ပေါင်းလိုက်တော့16ယောက်ဒါကြောင့်သာသမီတွေမြောင်များစွာမွေးတဲ့အတွက်ကြောင့်ပါဠိတစ်ခုတို့လာတယ်ဘဟုပုတ်တိကတဲ့ဘဟုများသောပုတ်တိကသားတွေသမီးတွေဟုတ်လားဒါကြောင့် ဘဟုပုတ်တိကသောနာသာသမီမြောင်များစွာမွေးထားတဲ့သောနာအမျိုးသမီးကြီးတဲ့အဲ့ဒီအမျိုးသမီးကြီးလူဘဝမှာဟောတာမဟုတ်ဘူးဘေကုဏီမဘဝရောက်တဲ့အချိန်ကျမှဟောတာဖြစ်လို့အဲ့ဒီဘေကုဏီမဘဝရောက်လာတော့သူ့ဘွယ်အမိအပြည့်စုံကဘဟုပုတ်တိကသောနာထေရီတဲ့ဟုတ်လားပရိသတ်သာသမီဘယ်နှယောက်မွေးထားတယ်လဲ16ယောက်တဲ့ သာခေါနေယောသမီးခေါနေယောမွေးထားတဲ့ဘဝပုတ်တိကသောနာအေလူဘဝမှာဖြစ်ပေါ်လာတဲ့လောကရန်တရားအတိုင်းပါပဲအသက်အရွယ်ငယ်ငယ်ရွယ်ရွယ်မကြီးမငယ်ကာလလေးမှာနေရောက်ကြဆုံးပါသွားတဲ့အတွက်ကြောင့်ねကြံရည်ခဲ့တဲ့လူမမေဟောဒီသာသမီ16ယောက်တို့ရဲ့အပေါ်မှာအဖေမေတ္တာအမေမေတ္တာနေရောက်ပေါင်းပြီးတော့ဘဝကိုယုံကမ်းလို့ကြိုးစားလိုက်ရတာ နောက်အိမ်တော်လဲမပြူသာသမီ16ယောက်ရဲ့ပညာရေးစာဝန်ဤပညာရေးတွေကိုအသက်ပြီးလို့ဘဝကိုယုံကံရင်းနဲ့ရှာကြွေးလာလိုက်တာတပြေးတပြေးနဲ့အသက်ဟာ80ကျော်80တဲ့ရောက်လာပြီအသက်ဘယ်လောက်ရလာပြီလဲအသက်80နာကလာတဲ့အရွယ်ရောက်လာတဲ့အချိန် မိမိမွေးထားတဲ့သာသမီ16ယောက်ကလည်းအရွယ်လေးရောက်ပညာလေးစုံလာပြီဖြစ်တဲ့အခါလောကဒုစရတိုင်းကြီးရည်ရှာပင့်ပြီးတော့အိမ်တော်ရဲ့သားလေးချပေးလိုက်တာတဲ့သာသမီ16ယောက်လုံးအိမ်တော်ကျသွားပြီဆိုတော့အမေအိမ်မှာတယောက်မှမကြံတော့ဘူးအကုန်လုံးသားကလည်းမိမနောက်ပါသွားတယ်သမီးကလည်းလက်နောက်ပါသွားတဲ့အခါ သာသမီ16ယောက်ရဲ့နှူးစဉ်ပြိုးစဉ်ငယ်စဉ်ကာလတုန်းကအင်ကြီးတိမ်ပေါ်မှာသာသမီ16ယောက်နဲ့တယုံယုံနဲ့ဘဝကိုယုံကံခဲ့တဲ့သောနာမျိုးသမီးကြီးသာသမီ16ယောက်အိမ်တော်ကျသွားပြန်တော့လေတယောက်ထဲဆလဲဝဲဖေမမဲငယ်ကတယောက်ထဲနှစ်ယောက်ထဲချက်စားခဲ့တဲ့ထမင်းအိုးလေးပြန်ကန်ရင်းနဲ့ကြံခဲ့ရပြန်ပြီ သာသမီတွေမရခင်တော့ကအဖေတို့အမေတို့ထမင်းအိုးကပြိတ္တာပေါင်းအိုးဆိုရင်တော့တီးတီးလေးပဲဝင်မရဘူးလားသာသမီတွေများလာလိုက်တော့ပြည်ဝင်အိုးကြီးအထိဝင်လာခဲ့ရတယ်သာသမီတွေအိမ်မော်ကနေကိုအိမ်တော်နဲ့ကိုဆင်းသွားကြပြီဆိုတဲ့အခါကျတော့အိမ်တော်ဦးတော်ကနေရောက်စားခဲ့တဲ့ထမင်းအိုးလေးတစ်လုံးနဲ့တယောက်တည်းအိမ်ကြီးရဲ့အမော်မှာကြံရင်ခဲ့တဲ့သောနာဆိုတဲ့အမေအိုးကြီးတယောက်တဲ့ သားရီသမီးတွေကလည်းသူ့ဘဝလမ်းမဲ့သူလျှောက်လှမ်းရင်းနဲ့ကို့အတွက်ပဲကို့ကြည့်နေတဲ့အခါအသက်အရွယ်ကလည်းကြီးလာပြီးစောက်ရှောက်တင်းတင်းမှုအာရင်ကလည်းကြာဆုံးလိုလာပြီတယောက်တည်းတကားတကားမှချက်စားလို့ရတဲ့ရကြတော့စားလိုက်တယ်ချက်စားလို့အစင်မပြေတဲ့နေ့ကြတော့လည်းအစင်ပြေတယ်လို့လေးပဲစားရင်းနဲ့ဘဝကိုရက်တီလျလာတာဒီတော့ပြိတ္တကြီးကျန်တဲ့သာသမီ16ယောက်က အမေအိုကြီးရဲ့ဘဝကိုစိုးပြင်းအောင်စောင့်ရှောက်ဖို့စဉ်းစားဖို့ထက်ဟောဒီအမေမသေးခင်မှာငါတို့တွေအမေပိုင်တဲ့စီဝါဥစ္စာတွေကိုညီတို့ညီမြအမွေခွဲပြီးတော့စီဝါတွေရှာရရင်အရင်အနေနဲ့မြောင်များစွာတွန်းပြီးတော့အမျက်တွေမြများများရမယ်အမျက်တွေမြများများရရင်ငါတို့ရဲ့စီဝါတွေကအချိန်မီအရွယ်မီပဲတိုးတက်ပြည့်စုံနိုင်မယ်တဲ့ စိတ်ကူးရှိတဲ့သားတွေသမီးတွေဆိုတော့လေအမေအိုကြီးရဲ့နာမှာပြန်ချင်းကပ်လာပြီးတော့သားအကြီးဆုံးကနေသမီးအငယ်ဆုံးအထိ16ယောက်လုံးအမေရဲ့နာမှာတယောက်မိတယောက်အခောက်ခေါက်ခါကလာရင်လေ
အမျိုးမျိုးပြုစုယူရမှုလေးတွေနဲ့ပြလိုက်တဲ့အခါကျတော့အမေကြီးရဲ့စိတ်ထဲမှာတခါတခါပီတိတခါတခါဒေါသတွေနဲ့ဘဝကိုဆက်လက်လို့ယုံကန်လာလိုက်တာမြန်မြန်ပြောရရင်ပြိတ္တာကြီးအသက်အရွယ်ကြီးပြီးတော့ထိမ့်သိမ့်မှုခက်ခဲလာတဲ့အနေထားရောက်လာတဲ့အချိန်ဒါကြီးဆုံးကနေအငယ်ဆုံးသမီးကြီးအိမ်မော်16ယောက်လုံးတက်လာပြီးတော့အမေကိုအရေးဆိုကြတယ်အမေ အမေရဲ့အသက်ကိုကြီးလိုက်ပြန်တော့လေရှစ်ဆယ်နာကလို့နေပြီအင်ကြီးရဲ့အပေါ်မှာတယောက်တည်းနေတဲ့အမေအတွက်စာဝတ်နေရေးစီမံရတာလေခက်ခဲလိုက်တာအမေပိုင်ဆိုင်နေတဲ့ဇီဝဥစ္စာမြောင်များစွာကိုစောင့်ရှောက်ထိန်းသိမ်းရတာလေရန်သူမျိုးငါးပါးရဲ့အနှောင့်အယှက်နဲ့ကြောက်စရာကောင်းလိုက်တာတဲ့ဒီတော့အမေရဲ့အမေကိုသားတို့သမီးတို့အညဉဏ်ပေးခြင်းနဲ့ အမေပိုင်တဲ့ပစ္စည်းဥစ္စာတွေအမေဒီလောက်အကြာကြီးစောင့်ရှောက်ထိန်းသိမ်းနေရင်အမေအတွက်လည်းအန္တရာယ်များသလိုသားတို့သမီးတို့အတွက်လည်းသောကအပူတွေများပါတယ်ဒါကြောင့်အမေတဲ့အမေပိုင်တဲ့ဇီဝဥစ္စာတွေကိုဟောဒီအင်ကြီးကိုပါရောင်းချပြီးတော့သားတို့သမီးတို့ကိုစလီဘုံပုံပြီးတော့ခွဲဝေပေးပါပရိသတ်အမေမသိခင်ပါလို့လဲ အမွေခွဲခိုင်းပြီဟုတ်လားအကြောင်းပြတာကလည်းကောင်းတယ်ပေါ့ပရိသတ်ကြီးအမေတယောက်တည်းစောင့်ရှောက်ရတဲ့ဒုက္ခကလည်းကြီးမားတယ်အမေအတွက်သားတို့သမီးတို့ပူရတဲ့အပူကလည်းပင်ပန်းတဲ့အမေရဲ့ဒါကြောင့်အမေဟောဒီပြည့်စုံဥစ္စာတွေ14ဘုံပုံပြီးတော့သားတို့သမီးတို့ကိုခွင့်ပေးလိုက်ပါအမေကသားတို့သမီးတို့ရဲ့အိမ်မတိုင်တဆင်းနဲ့တလားတလားစားမယ်ဆိုရင်တော့မှ 14နေမှာတစ်ခေါက်ပြန်လှည့်ရမှာပါဦးဇင်းတို့ဟောတာတဲ့ဂုံတိသူဖြစ်ပြီလားဆိုတဲ့ဇလန်းတွေကပုံနာကြီးနဲ့ခက်ဆင်ဆင်ပါပဲဟုတ်လားဒီတော့အမေကြီးကလည်းသာသမီ14ယောက်ပြောတဲ့စကားတွေကိုသဘောကျလက်ခံမြန်မြန်ဆန်ဆန်ပြောရရင်ပြိတ္တာရေးရှိတာတွေရောက်ပြီးတော့14ဘုံပုံသာသမီဆိုတဲ့ပြိုင်တဲ့ထဲခွင့်ပေးလိုက်တာ အာကိုရတောင်းဝေးတချောင်းလေးကိုကင်ပြီးတော့အမေအိုကြီးသားအကြီးအင်ကနေစတင်လို့နေထိုင်စားတော့လာပြီ။သာသမီ14ယောက်အိမ်ကိုတအိမ်တလားစားအောင်တော့မှပြိတ္တရင်တစ်နှစ်ကျော်မသွားဘူးလား။ဒီတော့အမေကတော့စိတ်ကူးရင်တာပေါ့လေ။အော်ဟန်ကြလိုက်တာ။ငါသားငါသမီးတွေနဲ့လည်းထိတွေ့ရင်နေခွင့်နေမပြတ်ရနေတယ်။ငါမြီးလေးတွေနဲ့လည်းပဲအမြဲတမ်းထိတွေ့ခွင့်ရနေတယ်။ ငါအတွက်လေဘာမှပူစရာပိုင်းစရာမလိုပဲနဲ့အချိန်သာစားနေဖို့ဆိုတဲ့အရာသာအလုံးအကုန်ပြည့်စုံလို့နေမယ်တဲ့စိတ်ကူးလေးရင်လာတဲ့အတိုင်အမေသားကြီးရဲ့အိမ်မော်ကိုစားလို့နေလို့လာလိုက်တာပြိတ္တရေတလဆိုတဲ့အချိန်ကာလလေးပြည့်သည့်တိုင်အောင်တော့ဝမ်းမြောက်စရာပါပဲဟုတ်လားသာသမီနဲ့မိဘဇလန်းတော်တော်များများကြည့်လိုက်တာ ပရိသတ်ရေဒီနေ့မှာဦးဇင်းနဲ့ဒီအတွေ့အတွေ့မိတာပါအေးလို့လူဇလန်းနေမြတ်စွာဘုရားဟောတဲ့လူတွေနဲ့ပတ်သက်တဲ့ဇလန်းကြီးမိဘပြစ်ထားတာများပြီးတော့တရိစ္ဆာန်တွေနဲ့ပတ်သက်တဲ့ဇလန်းကြီးမိဘလှုပ်ကြွေးတာများတယ်ဟုတ်လားအဲ့တော့ကျွန်တော်ပရိသတ်တွေနော်မြတ်စွာဘုရားဟောတာကတရိစ္ဆာန်ကိုထိုင်ရိုက်ထားဟောခဲ့ပေမယ့်ဒီဘဝကြီးထဲမှာအဖေအမေနဲ့အတူနေခွင့်ရပြီးတော့ကို့အမေရဲ့
နဲ့ကျွန်တော်မြတ်စွာဘုရားမပြောခဲ့ပေမဲ့ပြောတာနဲ့အတူတူပဲတတိဆန်တကောင်လောက်တော့မင်းတို့အဆင်မရှိဘူးလို့ပြောခဲ့တာနဲ့မတူဘူးလားတူတယ်ကြောက်စရာကောင်းဘူးလားဒီတော့ရှင်တော်မြတ်ဘုရားဟောကြားခဲ့တဲ့ဇလံအတိုင်းပါပဲဟောဒီမှာအမေဦးကြီးလည်းတလားတီတီတော့အဆင်ပြေချောမွေးလို့ပြောမွေ့စွာနဲ့စားတော်လို့နေရတာတလားကျော်လာပြီဆိုတဲ့အချိန်ကျတော့သားကြီးကလည်းမတရာနဲ့အသွင်ပြင်ပေါ်လာပြီးချွေးမကြီးကလည်းမကြွေးခြင်းနဲ့လက်တွေကထင်းထင်းရှားရှားနဲ့မြင်လာရတဲ့အခါအမေကြီးသဘောပေါက်တယ်အေးအမေလည်းနေတော့အေးစားလာနေလာရတာတလားပြပြီကွယ်ငါသားကြီးကလည်းမျှော်ရော့မယ်အမေနောက်အိမ်ပြောင်းအောင်မယ်ဆိုတော့ပြိဿသားကြီးနဲ့သမီးချွေးမကြီးကလည်းမတားပါဘူးဘယ်အချိန်သွားမလဲစောင့်နေတာဆိုတော့ပြိဿတားတဲ့အတန်ထွက်ပါမလားမထွက်ဘူးနော်အဲ့ဒီလိုအမေကြီးမျိုးတွေကျုပ်တွေးခဲ့ဘူးတယ်ဟုတ်လားအာအော်တွေးခဲ့ဘူးတယ်ဘယ်မှာတွေးခဲ့တာလဲသိလား
နေ့စီကိုဘုံဝိုင်းဒါမမဏိကတော်ရောက်သေးတယ်ဥစဉ်ကအခုဘယ်လိုဖြစ်တယ်ဆိုတော့လေသူဟိုစာတင်သားတွေမြင်တော့လဲစာတင်သားသွားလှူခြင်းဆရာတော်ကြီးတွေတွေ့တော့လဲဆရာတော်ကြီးတွေလှူခြင်းဘုံဝိုင်းဒါသွားလိုက်ပြန်တော့အဖိုးတွေအဖွားတွေရှောက်စားပြီးတော့မင်းပြောလိုက်တော့ဩကြည်စမ်းတချို့မိဘမဲ့ကြားဘူးပဲတချို့သာသမီမဲ့မိဘတွေမရှိဘူးလားသာသမီမဲ့တာမဟုတ်ဘူးဗျာဟုတ်လားဒကမကြီးတယောက်ဆိုရင်ဒါနာမည်မပြောတော့ပါဘူးသူ့သားလည်းရှိတယ်သူ့သမီးလည်းရှိတယ်အင်္ဂလန်ထွက်သွားလို့တဲ့နေ့စီကဘုံဝိုင်းဒါကိုလှူငွေလှူပြီးတော့အဖေသာသမီကြောတော့နောက်ခံမရှိဆိုတဲ့စင်ရင်နဲ့တွင်းပြီးတော့ထားခဲ့တာကဲကြောက်စရာမကောင်းဘူးလားအော်ဘုတ်ကောင်းတယ်ပြိတ္တရေတကယ်တမ်းကြတော့ကိုဘဝတတန်တို့တို့လေးမှာခဏလေးချမ်းသာရမှာကြည်ပြီးတော့အမိအပေါ်မှာရရဆက်ဆက်ပြုရကြတယ်အဖေပေါ်မှာပပဆက်ဆက်ပြောရပြုရကြပါတယ်မလုပ်ပါနဲ့ဟုတ်လားဟောဒီမှာသာသမီ14ယောက်မွေးထားပြီမဲ့ပြိတ္တပြန်ပြီးတော့အာယုံပြုကြည့်လိုက်တော့ตาอาจีเนี่ยชวยมาจีอมวยนี่ปี้ด่าราตะละတော့မကြာသေးတဲ့အချိန်ဟောဒီအမေပေါ်မှာကျွေးလာတဲ့လက်တွေကမတရာတာထင်းထင်းရှားရှားနဲ့မြင်လာပြီးအမေကိုကြည့်နေတဲ့မျက်လုံးတွေကပြိတ္တရဲ့စေတနာမပါတဲ့မျက်လုံးတွေထင်းထင်းရှားရှားနဲ့ပေါ်လာတဲ့အခါအမေပဲသူတို့ကိုမွေးလာတဲ့အမေပဲသိမလားမသိဘူးလားသိတယ်သိပေမဲ့ပြိဿအမေဆိုတော့အောင်မလီနင်တို့ကငါကြွေးထားတာပေးထားတာဘလောက်ကြာသေးသလဲကြည်စမ်းကြွေးပုံကကြည်စမ်းကြည်ပုံကဆိုအမေနှုတ်ကမပြောရတော့ပြောမထွက်ပါဘူးဟုတ်လားဒီတော့အလိုက်သေးသေးနဲ့အမေကြီးကနောက်တိန်ကိုသွားပြီးတော့နေလိုက်စားလိုက်ပြန်တော့နောက်တိန်ရောက်တော့လဲပြိဿရေပြောထားတဲ့နှုတ်ကလေးစကားအတိုင်းပဲတလဆိုတဲ့အချိန်ကာလအထိတော့ပျော်ရွှင်ဝမ်းမြောက်ဖို့ကောင်းတော်လဲတလကြော်လာပြီးစွန့်လာပြီးဆိုတဲ့အခါကျတော့နောက်သားနဲ့နောက်ချွေးမကလည်းရှိကခါနဲ့တစ်ဖြတ်သေးပါပဲရှိကသားကြီးနဲ့ချွေးမကြီးလိုပဲအသွင်အပြင်းနဲ့မြင်ရတဲ့အခါအမေကြီးကလေတယောက်တယောက်နဲ့ဟောဒီသားကြီးကတော့ဘယ်နည်းဘယ်ပုံကအမူအရာပြောင်းသွားတယ်ဒီချွေးမကြီးကတော့ဘယ်နည်းကပြောတာကငါ့ကိုမနေစေချင်တာသိကြတယ်ပေါ့လေအကုန်လုံးကောက်ချက်ကြမှတ်လိုက်တာပရိသတ်မြန်မြန်ပြောဆိုရင်ပရိသတ်ရေ14ယောက်ပြည့်သွားတဲ့အချိန်ငါတို့ရဲ့မာတာမိခင်ယေရှုရှင်ဆိုပြီးတော့ယေရှုတရားကိုအာယုံပြုပြီးတော့လှုပ်ကြွေးကြတဲ့သာသမီစောင့်ရှောက်ကြတဲ့သာသမီလှုပ်ကြွေးရတဲ့ချွေးမလှုပ်ကြွေးကြတဲ့သမတ်ဆိုတာတယောက်မှပေါ်မလာတဲ့အခါ14အိမ်ပြည့်ပြီဆိုတော့အမေကြီးစိတ်ထဲမှာစဉ်းစားရပြီအိုးကြည်စမ်းငါမွေးထားတဲ့သာသမီ14ယောက်သူတို့အဖေသေးသွားတဲ့အချိန်နောက်အိမ်တော်မပြူပဲနဲ့ငါမှာတော့ဟောဒီသာသမီ14ယောက်လူနာမြောက်ဖို့ရမုတ်ဆိုးမဘဝနဲ့ကြိုးစားလိုက်ရတာဟောဒီသာသမီ14ယောက်သာဝန်ဤပညာဤအတွက်ငါမှာဖြင့်ယုံကံလိုက်ရတာအမေရှိတဲ့စည်းစိမ်တွေအကုန်ပုံပြီးထားတာတော့မှဘာမှမပင်မလောက်တဲ့ဘာမှမစားနိုင်တော့တဲ့အမေအို80နာကတ်နေတဲ့ငါအပေါ်မှာခြေစုံနဲ့နေနေသာသာတနှုတ်စာတနက်စာထမင်းလေးတောင်မှမသရာရည်စာသရာရည်စာစားရမယ်ဆိုရင်နဲ့အောင်မလီငါသားသမီးလေးတွေလည်းငရဲကြည့်လိုက်မယ်တဲ့ပြိတ္တယေသားသမီးရဲ့အတွက်ကိုတွေးသလားကိုယ့်အတွက်ကိုတွေးသလားငါသာနောက်တကြောပြန်လဲရင်ငါသာငါသမီးတွေငရဲကြည့်ကြလိမ့်မယ်အမေအပေါ်မှာကာယကံနဲ့မပြင်းမကြပေမဲ့ဝစီကစူစူအောက်အတန်နေမနောကစိတ်အကြမ်းကြီးတွေနဲ့ငါကိုပြုစုယူရနေကြရင်ငါသာငါသမီးလေးတွေမိဘကံသိလိမ့်မယ်ငါလည်းပဲသွားနိုင်လာနိုင်သေးတယ်ဒီတော့ငါဒင်းတို့အိမ်ပြန်သွားလို့တော့နေလို့လဲငရဲကြီးငါလဲစိတ်ဆင်းရဲမှအတူတူပြန်မသွားတော့ဘူးတဲ့ပြိတ္တရေသာသမီ14ယောက်ကိုအမေကြီးစိတ်ကုန်သွားတယ်။ဘာဖြစ်သွားလဲ?စိတ်ကုန်သွားတယ်။သာသမီ14ယောက်အာမကိုရလို့စိတ်ကုန်သွားတဲ့အချိန်အတွေ့ထဲမှာဘာပေါ်လာသလဲဆိုရင်အော်ငါရဲ့ယင်တွေကလွယ်လို့မွေးလာတဲ့ငါသာသမီတွေကအမေအပေါ်မှာမညာတာမညာပင်နေနေကြတော့လဲငါနဲ့တဝူတုံစင်းကြီးကောင်မောင်နှမအရင်တွေကတော့အမဖြစ်တဲ့ငါအပေါ်ညီမဖြစ်တဲ့ငါအပေါ်မှာတကယ်တမ်းကျရင်တော့ပြစ်ထားနိုင်ရမယ်မထင်ပါဘူးတဲ့ဒီတော့ငါညီကောင်မောင်နှမဒီစီသွားရင်မှနည်းနည်းအဆင်ပြေအောင်မယ်ဆိုပရိသတ်
မျောလင်းချက်လေးကတော့မကြံဘူးလားမျောလင်းချက်လေးတချို့တဝက်နဲ့အာကိုရင်နဲ့လာလိုက်တာညီကောင်မောင်နှမတွေအရောက်ပြန်တော့လေအကျိုးအကြောင်းနေခခနာနာရှင်ပြလိုက်တဲ့အချိန်အကူကလည်းဆူအမကလည်းဆူညီမတွေမောင်တွေကလည်းဆူကြပြီနင့်မိုက်လိုက်တာဟဲ့ရာတော့ကပိုင်တော့ကလည်းငါတို့ဘာတွေရလို့ဘာတွေပိုင်မှမသိနေသားသမီးဇနီးယောက်ကိုခွဲပေးတဲ့အချိန်တော့ကလည်းငါတို့ကိုဘာတစ်ခုမှအကြောင်းမကြားမတိုင်မင်းတို့လေသားတွေသမီးတွေလည်းဆိုတော့နင့်အကြာကြီးတော့အိမ်ပေါ်တင်ထားလို့မရဘူးနော်တဲ့တပတ်စေရတော့နေရင်နေစားရင်စားဖို့ပြီးရင်တော့ကိုလန်းကိုလျှောက်တာကောင်းမယ်လို့ပွင့်ပွင့်လင်းလင်းပြောလိုက်တဲ့အခါကျတော့ပြိတ္တကိုယ်သာအိမ်တည်းမှာအဲ့ဒီလိုသွားလို့အဲ့ဒီလိုအပြောခံရရင်နေရပါမလားမနေရဘူးဒီတော့အမေကြီးညီကောင်မောင်နှမတွေကိုအားကိုးတယ်စိတ်ကလေးမခိုင်တခိုင်နဲ့သွားပြန်တော့လေမွေးတာတဲ့သားရင်ကိုရတော့အာမကိုရဘူးထင်လို့အားကိုးရမယ်ထင်နေညီကောင်မောင်နှမအိမ်သွားပြန်တော့လေဒီအတိုင်းပဲဖြစ်လာတဲ့အခါခန်းစားချက်တွေကပြင်းထန်လို့လာပြီဒေါသတွေကထွက်လာပြီပောက်ကွဲလာပြီတောင်းဝေးလေးတစ်ချောင်းကန်လမ်းပေါ်ထောက်ပြီးတော့အောင်မလီဒင်းတို့ကိုမုတ်ဆိုးမဘဝနဲ့တောင်14ရောက်ဒီသားသမီးငါရှာခဲ့သေးတာကြွေးခဲ့သေးတာပဲငါအမေ80နာကပင်ကညာတော်လည်းပဲငါလက်ထဲမှာတောင်းဝေးတစ်ချောင်းတော့ငါကန်နိုင်ထဲနိုင်သင်နိုင်သေးတယ်ဒီတော့ငါဟာငါပဲရှာဖွေတောင်းရန်စားတာကမှနင်တို့ကြွေးတာစားရတာနဲ့ဆိုင်ချမ်းသာအောင်မယ်ဆိုပြီးတော့ပြိတ္တသာသမီး14ယောက်အိမ်ကိုလည်းမပြားကြီးကိုမောင်နှမအိမ်ကိုလည်းခြေဦးမလဲနိုင်မိမိရဲ့ခြေသလုံးအိမ်တိုင်းလေးကိုပဲအားကိုးပြီးတော့ပြိတ္တတိမ်တစင်းတစင်းနဲ့တောင်းရန်လို့စားတောင်းလိုက်တာရတဲ့အခါမှာဝါဝလင်းလင်းစားရတဲ့မရတဲ့အခါကျတော့အဆင်ပြေတယ်လို့နဲ့ရောင်ရရတာတပြေးတပြေးနဲ့ရက်တည်လာတယ်ကြာလာတဲ့အခါကျတော့ခန္ဓာကိုယ်ရုပ်ရည်အဆင်တွေကပိန်လီလို့လာပြီအမောလည်းမခံနိုင်တော့ဘူးတက်လုံးတွေလည်းကြာဆင်းလာပြီဆိုတော့တနေ့ကျတော့အမေကြီးလမ်းမပေါ်ရက်ရင်နဲ့စဉ်းစားတယ်ဩကြည်စမ်းငါရဲ့စိတ်ဓာတ်ဒီဘလောက်ပင်မာရီကြောင့်ရင်ပြင်းထန်မင်းပြင်းထန်ကြတော့လေငါရဲ့စိတ်နောင်မှာကိုမပါယုတ်တရားမလိုက်နိုင်တော့တဲ့အတွက်ကြောင့်ငါအမောတွေမခံနိုင်တော့ဘူးအေးဒီတိုင်းသာလူဘဝကြီးကငါဆက်လက်လို့သွားနေရင်လူဘဝရဲ့ချမ်းသာဆိုတာငါအတွက်ဘာတန်မှုမှရလိုက်မှာမဟုတ်ဘူးဒီတော့ကြံတဲ့တတန်လေးမှာငါဟာရှင်တော်ဂေါတမရဲ့အထံကိုသွားပြီးတော့အာကိုကြည့်မယ်ဘေကုဏီမှာဘဝကိုမြန်ငါရလိုက်မယ်ဆိုရင်တော့မြတ်စွာဘုရားရဲ့သာသနာမှာဘာဝနာတရားလေးကျင့်ကြံရင်းနဲ့ငါသေသွားရရင်အေးလူချမ်းသာမရပေမဲ့ယဟန်ချမ်းသာတော့ငါရနိုင်သေးတယ်အတွေးခေါ်လေးမမှန်ဘူးလားဒီတော့လေပြိသက်သာသမီးဇလီယောင်အင်းကိုလည်းခြေဦးမလဲနိုင်တော့ဘူးညီကောင်မောင်နှမရဲ့အင်းကိုလည်းခြေဦးမလဲနိုင်တော့ဘူးမြတ်စွာဘုရားရှင်ကိုယ်တော်မြတ်သတင်းသုံးတော်မူတဲ့ဇေတောရွှေကြောင်းတည်းရှိရာကိုတန်တမ်းမမှန်နဲ့လားရိုင်နှွေးနှွေးခန္ဓာကိုယ်ကိုတောင်းဝင်းလေးနဲ့ထောင်မင်းထောင်မင်းပြီးတော့လာလိုက်တာဇေတောကြောင်းတိုင်းမူကနေတပြေးတပြေးနဲ့လှမ်းဝင်ခန္ဓာကိုယ်ဒီတိုက်တော်ထဲမှာဘုရားရှင်ကိုယ်တော်မျက်စီအားကိုရောက်သွားတဲ့အချိန်နဲ့ရှင်တော်မြတ်ဘုရားကိုယုတ်သေးစွာနဲ့ဥနိန်ချလိုက်ပါပြီရှင်တော်မြတ်ဘုရားကလည်းနှုတ်ခွန်းဆက်ပါဟဲ့သောနာဘလို့ဖြစ်လာတာလဲနေ့ကြီးရတာလဲခေါင်းကသမင်းပြူကြောင်ကြားကြီးနဲ့ထမင်းကလည်းစုံတိစုံပြအဝတ်ကလည်းပေပင်ရင်ရင်အသာအေးကလည်းဖက်ဖက်ချောင်းလေးလိုပဲပိန်နေပြီးတော့အယုဘောအေးတင်းနဲ့ဘဝရောက်နေပြီ။ငါသမီးဘာကိစ္စနဲ့လာသလဲလို့ရှင်တော်မြတ်ဘုရားရဲ့မေတ္တာပါသဒ္ဓါပါတဲ့အတန်ကိုကြားရတဲ့အချိန်အောင်မလီတန်ဖိုးရှိလိုက်လေခြင်းဟောဒီရင်ထဲမှာကိုလာလုံးလုံးလွယ်မွေးကြရတဲ့ငါသားငါသမီးတွေကသွေးနဲ့စပင်ဆန်းကြတော့လည်းပဲသွေးတွေမစည်းတဲ့ငါသားတွေကငါ့ကိုပြစ်ထားကြတယ်မေတ္တာကရုဏာတော်ရင်းနဲ့ဆက်ပြီးမှအာကိုလုံးလုံးလာတဲ့ငါသားကြီးကတော့ငါ့ကိုမေ့နေပြီတဲ့ဟဲ့သောတာနဲ့ပိန်လိုက်တာနိယုတ်သွေးနဲ့ကြံတန်းလိုက်တာနင်းဘလို့ဖြစ်နေတာလဲတဲ့ဘုရားကငါ့ကိုမေ့နေပြီ
ောက်သောသာသမီကိုကိုးလလုံးလုံးယင်ထဲမှာလွယ်ပြီးတော့သွေးနဲ့တက်ယင်းခဲ့ရတဲ့သာသမီ14ယောက်အကြောင်းတွေးလိုက်တဲ့အချိန်မေတ္တာကရုဏာနဲ့ဆက်လာတဲ့ရှင်ဂေါတမဆိုတဲ့ဘုရားရှင်ကိုအာကိုလိုက်တဲ့အခါဝန္ဒေဝန္တာမြတ်ကြီးတွေပါပြေမောတသွင်သွင်စီစဉ်တာပြီးတော့သူ့ရဲ့ဘဝဇက်စုံကိုရှောက်ထားလိုက်ပါပြီအရှင်ဘုရားတပည့်တော်သည်လူပေါင်းမှာသောကပရိနိဗ္ဗာန်ဒုက္ခဒေါမနတာယမိပေါင်းများစွာအကျုံလို့ခံစားကြရပါတယ်ဒါကြောင့်တပည့်တော်ရဲ့ကျန်တဲ့သတ္တန်တို့တို့လေးမှဖြင့်အရှင်ဘုရားရဲ့သာသနာမှာဘိက္ခုနီမဆိုတဲ့ယဟမအဖြစ်ကိုခံယူလိုပါတယ်ဘာဝနာတရားလေးရှုမဲ့ပွားရင်လည်းဒီဘဝကနေဘဝတန်ត្រာကိုကုသွားလိုပါတယ်မြတ်စွာဘုရားတပည့်တော်အရှင်ဘုရားကိုအာကိုလုံးလို့အရောက်လာခဲ့ရပါတယ်ဘုရားသောနာမျိုးသမီးကြီးဘာဖြစ်မောမှာမျက်ရည်တသွင်သွင်စီးစင်နဲ့လောက်ကလေးတုံလို့ရင်နဲ့ရှောင်ထားလိုက်တဲ့အချိန်မြတ်စွာဘုရားရဲ့ရွှေနှုတ်တော်ကမိန့်တော်မူပြီးဟဲ့သောနာငါဘုရားသာသနာဝင်လာမဲ့အမျိုးသားအမျိုးသမီးဘသူပဲဖြစ်ဖြစ်ပရိက္ခာ၈ပါးပိုင်မှပါမှဝင်ဝင်ရတယ်ကွယ်ဒါကြောင့်ရှင်သမီးမှာပရိက္ခာ၈ပါးပိုင်လာပါလာသလားဆိုတော့ပရိသတ်ကြီးပါလာသလားမှန်လားပါဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတပည့်တော်မရဲ့လက်ထဲမှာကိုယ်ပိုင်ဆိုလို့ပါလာတာဟောရီတောင်ဝေးတချောင်းသာပါလာပါတယ်မြတ်စွာဘုရားเอองาบยตาธนาဝင်လာမယ်ဆိုရင်ပရိက္ခာ၈ပါးမပါရင်တော့ဝင်လို့မရဘူးသမီးတဲ့ဒါကြောင့်နေ့မှာသာသမီဘယ်နှယောက်ရှိတယ်မှန်လားပါ14ယောက်ရှိပါတယ်ဖေဟဲ့နေ့သာသမီ14ယောက်ကနေ့သာသနာပေါင်းဝင်မယ်ဆိုရင်တော့နေ့ကိုပရိက္ခာ၈ပါးလှူနိုင်မှာပါလှူကြမှာပါဒါကြောင့်သာသမီ14ယောက်ထံမှာသွားပြီးတော့နေ့ပရိက္ခာ၈ပါးတော့အလူခံငယ်အောင်ဒါမှငါဘုရားသာသနာပေါင်းသွင်းပေးလို့ရမယ်ဆိုတော့လေအောင်မလီသောနာထေရီလေသောနာအမျိုးသမီးရှင်တော်မြတ်ဘုရားရဲ့မျက်နှာတော်ကိုအာရပါရနဲ့ဖူးမြော်လက်အုပ်ကလေးတုံတုံဤခန္ဓာကိုယ်လေးရွယ်ဆောင်ရွယ်ဆောင်နဲ့ပြာဤပြာရနဲ့ရှောင်ထားလိုက်ပြီးအောင်မလီအရှင်ဘုရားရဲ့အရှင်ဘုရားရဲ့နှုတ်ကပြောလို့သာတပည့်တော်ကြားရပါတယ်တပည့်တော်မွေးထားတဲ့သာသမီ14ယောက်ခေါရီလောကအလယ်မှာသက်ရှိထင်ရှားရှိကြတာလည်းမှန်ပါတယ်စီစဉ်ဥစ္စာတွေကြွယ်ဝပြည့်စုံတာလည်းမှန်ပါတယ်ဖရာဒါဝိမဲ့အရှင်ဖရာရဲ့ရှင်တဲ့တပည့်တော်ရဲ့အပေါ်မှာတကယ်သာစေရဏသရာရှိကြရင်တပည့်တော်ဒီအရှင်ဖရာရဲ့အကြောင်းကိုတော့မှရောက်လာရန်အကြောင်းမရှိပါဘူးဖရာအရှင်ဖရာတပည့်တော်မှာသာသမီ14ယောက်ရှိတာမှမင်းမှန်ကြတော့လေသွေးနဲ့ဆက်သားနဲ့ဆက်အသက်နဲ့ယင်းလို့မွေးပေးကြရတယ်ခေါရီသာသမီ14ယောက်တို့ကိုအာမကိုတော့ပဲနဲ့မေတ္တာကရုဏာတော်နဲ့ဆက်လာတဲ့အရှင်ဘုရားရဲ့အမော်မှာသားကြီးတယောက်ပမအာကိုစိတ်ကြီးစွာနဲ့တပည့်တော်လာခဲ့ရပါတယ်ဖရာဒါကြောင့်တပည့်တော်ကိုပရိက္ခာ၈ပါးမပါလာတဲ့အတွက်ကြောင့်ငါဘုရားရဲ့သာသနာမှာမသွေသွင်းပေးနိုင်ဘူးရဲ့လို့ပြင်းထန်တဲ့စကားလုံးတွေနဲ့သောနာနဲ့ငါเจ้าတိုက်ကထွက်သွားရင်လို့တော့အမေကိုမပြောလိုက်ပါနဲ့မေတ္တာကရုဏာနဲ့ဆက်တဲ့သားကြီးရဲ့သိတဲ့ဘာနဲ့ဆက်တယ်သွေးနဲ့သားနဲ့ဆက်တဲ့သာသမီ14ယောက်အာမကိုရလို့မေတ္တာကရုဏာနဲ့ဆက်တဲ့သားကြီးကိုအာကိုလွန်လို့အမေလာတာပါဟုတ်လားဒါကြောင့်အမေရဲ့နှလုံးသားထဲကမျိုးလင့်လာတဲ့မျိုးလင့်ချက်တွေအာကိုချက်တွေကိုသာသမီ14ယောက်ရှိပါရဲ့နဲ့ငါဘုရားမကူညီနိုင်မှုရဲ့လို့တော့မပြစ်လိုက်ပါနဲ့သားကြီးရဲ့အရှင်ဘုရားတပည့်တော်လျှောက်ထားပါမယ်ဘုရားအခုအချိန်မှာတပည့်တော်ရဲ့သာသမီ14ယောက်ရှိတာမှန်မင်းမှန်ညာတော်လေအရှင်ဘုရားရဲ့ကြောင်းတိုင်ကိုလာရလန်းလေးကိုတပည့်တော်ဖြတ်သန်းလို့ရှောင်းလန်းလာတဲ့အချိန်သဘင်ကလည်းဖြူချောင်းချပေးပေးရေရဝတ်စားတွေနဲ့ကျက်သရေကင်းနေတဲ့အမေအိုကြီးတပည့်တော်တယောက်အတွက်ခွေးစိုးတွေကလည်းကြိုက်ဖို့ရန်အတွက်အပြေးလေးလာလို့နှောက်ရှက်ကြပါတယ်ဘုရားနွားစိုးတွေကလည်းခွေးဖို့ရန်အတွက်တပည့်တော်ထံအပြေးလေးလာရောက်လို့နှောက်ရှက်ကြပါတယ်ဘုရား
ခွေးစုံနွားစုံအန္တရာယ်ဒီနဲ့တွေ့ကြုံရလေဒီတိုင်းမှာတပည့်တော်ဒီဟောရီလက်ထဲကတောင်းဝင်းလေးနဲ့ချောက်လက်လွရပါတယ်အရှင်ဘုရားတပည့်တော်မွေးထားတဲ့သာသမီ16ယောက်တို့ဒီခွေးစုံနွားစုံတွေကိုဟောရီတောင်းဝင်းလေးကချောက်ပြီးတလောက်တောင်းမှာတောင်းဝင်းတစ်ချောင်းလောက်တောင်းအာမကိုရတော့ပါဘူးမြတ်စွာဘုရား ဟောရီလက်ထဲကတောင်းဝေးကမှာတပည့်တော်သာသမီ14ယောက်နဲ့ဆိုင်ခွေးစိုးနွားစိုးကိုချောက်လန့်ပေးပြီးတော့ကူညီပါသေးတယ်ဖရာတဲ့ဟုတ်လားအရှင်ဘုရားရဲ့ကျောင်းတော်ကိုလာရလမ်းဖြတ်သန်းလာတဲ့အချိန်ရည်အိုင်လေးတွေနဲ့တွေ့ခဲ့ပါတယ်ဘွတ်အိုင်လေးတွေနဲ့တွေ့ခဲ့ပါတယ်ရှစ်စင်နာကန့်လေးတဲ့အာရုံကုန်ခန်းနေတဲ့တပည့်တော်တို့အမေအိုကြီးတယောက်အတွက် ဟောရီရည်အိုင်လေးရွှန်းအိုင်လေးကိုကြော်ခွလာဖို့ရန်အတွက်လည်းဘယ်လိုမှမတတ်နိုင်ပါဘူးဖရာအရှင်ဖရာဒါကြောင့်တပည့်တော်သည်ရည်အိုင်လေးတွေကိုတွေ့တိုင်းမှလည်းပဲအတင်အနက်ကိုသိဖို့ရန်ဟောရီတောင်းဝေးလေးနဲ့ထောက်လို့ဆံခဲ့ရပါတယ်ရွှန်းအိုင်လေးတွေကိုတွေ့ပြန်ရင်လည်းဟောရီတောင်းဝေးလေးနဲ့ထောက်လို့ဆံခဲ့ရပါတယ် တောင်းဝေးလေးကပြေးလိုက်တဲ့အတင်အနက်ကိုကြည့်ပြီးတော့တပည့်တော်သည်ရေအိုင်ဘွဲ့အိုင်လေးတွေကိုဖြတ်သန်းရင်တခါရှောင်ခွင်းရင်တခါနဲ့ရောက်အောင်လာခဲ့ရပါတယ်ဖေယအရှင်ဖေယတပည့်တော်ရဲ့လက်ထဲကတောင်းဝေးတစ်ချောင်းကသာသမီ14ယောက်ထက်တောင်အဲ့ဒီလိုအားကိုရပါသေးတယ်တပည့်တော်သွေးနေမွေးလာခဲ့တဲ့သာသမီ14ယောက်က ဟောရီတောင်းဝေးတစ်ချောင်းရဲ့ရည်အိုင်ရှွန်းအိုင်အန္တရာယ်ကခင်အောင်စောင့်ရှောက်သလောက်တောင်မှအာမကိုရတော့ပါဘူးဖေယအရှင်ဖေယတပည့်တော်နောက်ဆုံးလျှောက်ပြစီဖေယအရှင်ဖေယရဲ့ကျောင်းတိုင်ကိုလာရလမ်းမှာတချို့နေရာလေးတွေမှာဆိုရင်ဟိုဘက်ကန်းဒီဘက်ကန်းကိုဖြတ်သန်းဖောက်ထားတဲ့ရိုင်နှွဲ့နှွဲ့တရားလေးတွေလည်းတပည့်တော်ဖြတ်သန်းလို့လာခဲ့ရပါတယ် လည်းရမရှိတဲ့ရိုင်နှွဲ့နှွဲ့တရားလေးတွေကိုဖြတ်သန်းတဲ့အခါမှာလည်းပဲတပည့်တော်တို့အမေအိုကြီးတရားအတွက်ဟောရီတောင်းဝင်းလေးကသာထောက်ကူလို့မထိန်ပေးရင်အချိန်မရွေးရည်တွေကိုပြုတ်လို့ကြားသွားနိုင်ပါတယ်ဖရာအရှင်ဖရာရိုင်နှွဲ့နှွဲ့တရားလေးတွေကိုတပည့်တော်ဖြတ်သန်းလာတဲ့အချိန်တိုင်းမှာလည်း ဟောရီတောင်းဝင်းလေးကအာကိုစရာအစ်အဖြစ်နဲ့ထောင်မင်းလို့ထိမ့်ပေးလို့ဒီဘက်ကရောက်အောင်ပို့ခဲ့ပါတယ်ဖရာအရှင်ဖရာတပည့်တော်မွေးထားတဲ့သာသမီ14ယောက်တို့သည်ဟောရီတောင်းဝင်းလေးတဲ့ကြောင့်ကဟိုဘက်ကနဲ့ဒီဘက်ကဖြတ်သန်းတဲ့နေရာမှာအာကိုရာအစ်အဖြစ်နဲ့ထောင်မင်းသလောက်တောင်မှတပည့်တော်ပေါ်မှာအာမကိုရတော့ပါဘူးမြတ်စွာဖရာအရှင်ဖရာဒါကြောင့် တပည့်တော်ရဲ့ဘဝမှာအာကိုရမေ့နေတဲ့အတွက်ကြောင့်ငါသည်သွေးနေသားနဲ့တော်ဆက်လာတဲ့ဟောရီသာသမီ14ယောက်ကိုအာကိုလို့တော့ဘဝမှာသက်ဆုံးရှင်မေမဟုတ်တော့ဘူးဒါကြောင့်မေတ္တာတော်အနန္တကရုဏာတော်အနန္တနဲ့ပြည့်တော်မူတဲ့ရှင်တော်မြတ်ဘုရားကိုအာကိုမှသာလျင်ငါဘဝလွတ်လန်းဆိုတာရနိုင်မယ်တပည့်တော်ဒီအတွင်းနဲ့အရှင်ဘုရားထံရောက်လာတာပါဖရာတဲ့ဒါကြောင့် သာသမီ14ယောက်ရှိပါရဲ့နဲ့ပရိက္ခရာရှင်ပါမပါတဲ့အတွက်ကြောင့်နင်းပြန်တော်လို့တပည့်တော်ကိုရက်စက်တဲ့ခါသည်တဲ့စကလုံးလေးနဲ့တော့ပြန်မလွတ်လိုက်ပါနဲ့မြတ်စွာဘုရားတပည့်တော်အာကိုလွန်လို့လျှောက်ထားပါတယ်အမြန်ဆုံးတပည့်တော်ကိုသာသနာပေါင်းသွင်းပြီးတော့မူပါမြတ်စွာဘုရားသောနာအမျိုးသမီးကြီး လက်အုပ်လေးကလည်းတုံတုံကြီးအတန်ကလည်းတုံတုံကြီးငူကြီးချမ်းပါနဲ့ရှာကြီးတငင်းနဲ့ရှောက်ထားလိုက်တာမေတ္တာကရုဏာနဲ့ဆက်တဲ့သားကြီးကိုအာကိုလွန်လို့လာခဲ့ပါတယ်ဆိုမှတော့ကျွတ်တို့မြတ်စွာဘုရားရောက်သေးတဲ့ဒီတက်ပြင်းထန်တဲ့စကလုံးနဲ့နှင်မအောင်မလားမနှင်နိုင်တော့ဘူးဒီတော့ဩကဲငါဖရာမမကယ်ရင်သောနာထေရီဘဝရောက်မှာမဟုတ်တော့ဘူးဒါကြောင့် ညံညံပြောရရင်ဘိက္ခုနီမာတွေကိုခေါ်သောနာအမျိုးသမီးကိုဖန်ဝါနေမြကြတဲ့ငါဆင်မြန်းပြီးတော့229ကျော်တဲ့သိခာဗုဒ္ဓေကိုစောင့်ရှောက်တဲ့ဘိက္ခုနီမာဘဝကိုတင်ပေးလိုက်ပါပြီအမေကြီးဘာဖြစ်သွားလဲဘိက္ခုနီမာဖြစ်တဲ့အချိန်ရမှာဟောရီအမေကြီးသည်လူဘဝမှာသာသမီ14ယောက်ရခဲ့တယ်14ယောက်
သာသမီမြောင်များစွာမွေးလာတဲ့သောနာအမည်ရှိတဲ့အမျိုးသမီးကိုမြတ်စွာဘုရားကဖွဲ့တော်ပေးလိုက်တော့လေဘဟုဗုဒ္ဓကသောနာထေရီတဲ့ဒီအမည်လေးပဲပြန်ပြီးတော့ပေးလိုက်တယ်ဟုတ်လားအသာအပြင်းကြီးလိုက်တော့80နာကနေပြီးဝါအပြင်းကြီးလိုက်တော့ဒီကနေ့မှသာသနာပေါင်းရောက်လာတဲ့အခါ ယေဇဝဘုရားရဲ့သာသနာမှာပြိတ္တိအတက်ကရှိကလားဝါကရှိကလားဝါကရှိကဆိုတော့ဆွန်ကြီးကကြွားပြီးဆိုရင်လည်းဘေကုဏီမအငယ်လေးတွေကရှိရအငယ်ဆုံးဘေကုဏီမအအိုကြီးသောနာထေရီကနောက်ဆုံးကတယ်ဟုတ်လားအခွင့်အရေးမှန်သမျှလည်းနောက်ဆုံးကဆိုတော့ပြိတ္တိဆွမ်းလာကြွားပြန်တော့လေနောက်ဆုံးကနေရာတွေအခါကျတော့ရှိကဘေကုဏီမတွေကိုလောင်းပြီးတော့ကြံနေဆွမ်းလေးကိုပဲအလူခံခွင့်ရပြန်နေ ဆွမ်းငါကပြန်လာပြန်တော့ကိုရတဲ့ဆွမ်းလေးနဲ့တောင်မှကိုတနတ်သာမဝပြန်မဝရေစားစားရပြန်လို့စိတ်ထဲမှာတွေးလာတဲ့အတွေ့ကသမင်းလုံးလေးတွေမဝတိုင်းမဝတိုင်းဒင်းတို့ကြောင့်ဒင်းတို့မိုက်လုံးကြီးလို့ငါအမေကိုကျေးဇူးကမ်းလို့ငါမှဒုက္ခခံနေရပြီဆိုတဲ့ပုထုဇဉ်ရဲ့ဒေါသဒေါမနတ္တပရိသတ်မဖြစ်နိုင်ဘူးလားဖြစ်နေတော့မနှောကန်ကြီးကနေတိုင်းနေတိုင်းပျက်စီးမနေဘူးလားပျက်စီးနေတယ် အစင်မပြေတာတွေတွေ့တိုင်းတွေ့တိုင်းမှသာသမီဆလျောင်းရဲ့အပေါ်မှာမကျေနပ်တဲ့ဒေါမနတ္တစိတ်ဆိုးကြီးကနှိမ့်စက်နေပြန်တော့ပင်မလိုက်တာအေးအဲ့ဒီလိုနေပြီးတော့အသာအပြင်ရှစ်စင်နာကတ်နေပြန်တော့ဝီနီးလည်းမသေးနိုင်တဲ့အခါကိုနေတာတိုင်းတာပြောတာဆိုတာကအဘတ်သင်မှမသိသင်နေပြန်တော့မိမိရဲ့မြည်အရွယ်လောက်ရှိတဲ့ဘေကုဏီမအငယ်လေးတွေကထံပြီးတော့လည်းထံထမ်းရပြန်ပြီ တခါတခါခါကြီးလိမ့်လိမ့်နဲ့သဲတန်ထမ်းရတာသဲပုံကြီးကိုတခါလေလိမ့်ပဲလိမ့်ပဲနဲ့ထမ်းရပြန်တော့ပြိတ္တအင်္ဂါသာသမီးဆလျောင်းမျက်နာထဲမှာဘေကုဏီအငယ်လေးနေပေါင်းသွားပြန်တော့ကြောင်းမှကြီးလိုက်တော့လေဒေါသဖြစ်เสียအင်ကိုတွေးလိုက်တော့လေဒေါသဖြစ်เสียသောနာထေရီရဲ့မနောခံဟာပြိတ္တကြီးလင်းနေမလားနောက်ကျွနေမလားနောက်ကျွနေတယ်ဟုတ်လား ဒီတော့အာကိုတော့အာကိုရှာပါသေးတယ်။ဩဘာပဲပြောပြောငါဒီဘေကုဏီမှာဘဝရောက်နေတာငါသာသမီးတွေတီလောက်ကြပြီ။ငါအမေအိုကြီးကိုလူဘဝတော့ငါမသရာကြပြီမယ်။ယဟန်ဘဝမှာသူတို့ရဲ့အိမ်ရှိများဆွမ်းခံသွားရရင်သူများနေရာတွေကဆွမ်းဝအောင်မရပြီမယ်။ငါသာသမီးတွေကတော့ဩငါတို့အမေသာသနာပေါင်းရောက်သွားတဲ့အချိန်တော့ငါတို့လှူအောင်မယ်ဆိုတဲ့သရာတရားလေးဖြစ်နိုင်တယ်။ အမေဆိုတော့ပရိသတ်ကြီးသွေးနဲ့ဆက်တဲ့သားတွေကိုအာကိုစိတ်လေးကတော့ပြန်ပြန်မပေါ်ဘူးလားဒါကြောင့်သာသမီဆလျောင်းရဲ့အိမ်မက်ကိုခြေဦးလေးလဲပြီးတော့ဆွမ်းခံသွားဖို့ကြီးလိုက်တဲ့အခါကြွာသွားပြန်တော့လည်းပဲရိုင်းလိုက်တဲ့သာသမီတွေတဲ့ပရိသတ်အမေအိုကြီးရက်ွက်တဲ့ဆွမ်းခံကြွာလာတာဘေးအိမ်တွေပြောမှရှက်လွန်းလို့တဲ့အိမ်တကားတွေအကုန်ပိတ်ပြီးတော့အတွေ့မခံကြပြန်ဘူးဟုတ်လား တဟင်္ဂါနဲ့တကားပင်နောက်တဲ့အိမ်တကားပင်လင်္ကာအိမ်တကားပင်တာဒါသိလိုက်ပြန်တော့အမေကြီးရဲ့စိတ်ထဲမှာအမှန်သိသွားပြန်ပြီ။ဩယဇ္ဇလိုက်တဲ့ငါသာသမီးတွေအမေမုံဆုံးမဘဝနဲ့နေလို့ကိုစားဖို့နေဖို့ပညာသင်ကြဖို့ကြိုးစားခဲ့ရတဲ့မေတ္တာတရားလေးကိုတော့မှမထောက်ရှုကြဘူး။ငါတို့ရဲ့အမေကြီးယဟန်ဘဝမှာပင်မနေတာကိုတော့မှနည်းနည်းလေးအာယုံမပြူကြတဲ့သာမိုက်သမီးမိုက်တွေလို့ ဘယ်လိုမှခီဟိတုခလူချမ်းသာလဲမရတမနာတုခယဟန်ချမ်းသာလဲမရတဲ့အခါပြိတ္တနေ့စဉ်နေ့တိုင်းဓောမနတ္တတွေပွားပြီးတော့ငိုရတဲ့မျက်ရည်ဟာလဲသောနာထေရီအမေကြီးနေ့တိုင်းငိုနေရတာပဲဟုတ်လားဒီလိုနေလို့နဲ့ပြိတ္တရဲ့ဥပုံနေဥပုံနေရောက်ပြန်တော့လဲရှင်တော်မြတ်ဘုရားကစေတော်ရွှေကြောင်းမှာညစဉ်ကြတဲ့တရားဓမ္မတွေဟောကြားလို့ပေးနေတယ် ဘေကုဏီเจ้าတွေကဘေကုဏီမှာအသီးသီးကလည်းတရားပွဲကိုအားကဲလို့သွားပြီးတော့နာကြတယ်။သူနေတဲ့เจ้าတိုက်ထဲမှာကလည်းပြိတ္တသောနာထေရီကဝါအငယ်ဆုံးဆိုတော့တရားနာသွားတဲ့အချိန်မှာတရားပွဲလည်းသူလိုက်ခွင့်မရှိဘူး။အမေကြီးကြောင်းဆောင်ကြောင်းဆောင်ဆိုရင်လည်းငင်းငင်းကြီးစောင့်မနေနဲ့တပြည့်စီလဲထားတန်ရှိတွေလှုပ်ထားတောက်ရည်တွေဖြည့်ထားအခုလိုချမ်းချမ်းစီးစီးလာကြီးကျမတို့ပြန်လာရင်တော့ ညခြေတော်စေးဖို့ရင်နွေးလေးနဲ့ဆက်ဆေးအောင်ရင်နွေးဥမှာကြိုထားတော့ဆိုတခါလဲခိုင်းခဲ့တာဟုတ်လား
ပြိဿစစ်စင်နာကတ်နေတဲ့အမေကြီးကို16ဆက်ကွန်ဘိက္ခုနီမာလေးတွေကခိုင်းနေတယ်ဆိုတော့ကိုချင်းစာကြီးပေါ့ခမားတို့ဆိုရင်ကျင့်တတ်ပါမလားဘယ်ကျင့်တတ်မလဲသူလည်းကျင့်တတ်ပါမလားမကျင့်တတ်ပေမဲ့မြတ်စွာဘုရားရဲ့သာသနာမှာကဝါကရှိကသွားရတဲ့အခါဝါကြီးတဲ့ဘိက္ခုနီမာလေးကငယ်သည်ဖြစ်စဉ်ကြီးသည်ဖြစ်စဉ်ခိုင်းတဲ့အခါလောရပြန်ပြီဘိက္ခုနီမာလေးအကုန်လုံးကဘုရားရဲ့ကျောင်းတော်မှာတရားနာနေတဲ့အချိန်သောနာတိရိဘိက္ခုနီမာကြီးကတော့တကြောင်လုံးရှိတဲ့အမိုက်တွေသင်ရရှာတယ်။တကြောင်လုံးရှိတဲ့သောက်ရည်အိုးတွေကိုရည်ဖြည့်ရရှာတယ်။ဝေယဝိဇ္ဇာကိစ္စတွေဆောင်ရွက်ပြီးသွားတဲ့အခါကျတော့မိတဲ့ကုန်တင်မှာမိဖို့ကြီးတဲ့ကိုမိတွေမွေအပေါ်ကရည်နွေးအိုးအကြီးကြီးတင်းအဲ့ဒီအိုးတွေကိုရည်အပြည့်ခတ်ထည့်ပြီးတော့ရည်နွေးကြိုလို့ပြရတဲ့အခါသူရဲ့အမြဲတမ်းဂျူတီကပြိတ္တရဲ့ဒါဥပုံနေတိုင်းလုံနေရတယ်ဆိုတော့ပုထုဇဉ်သဘာဝအတိုင်းဒေါသကအမြဲတမ်းကိနေတဲ့အခါတဏှိသောအခါမှာခန္ဓာကိုယ်ကြီးကလည်းအတော့ကိုပင်မနှွမ်းနေလို့နေပြီးရိခတ်ခြင်းတမြဲလဲခြင်းဓာရဝိယဝိဇ္ဇာကိစ္စတွေဆောင်ရွက်ပြီးသွားတဲ့အခါကျတော့မိတင်ကုန်တဲ့ကမိဘဝကဦးကြီးကိုရည်အပြည့်ထည့်မိဘတွေမှာထင်းနေကိုအပြည့်အစည်လိုက်ထည့်ပြီးသွားတဲ့အချိန်နဲ့မိကိုနောင်စာထည့်လို့မှွေးပြီးပြီလဲဆိုရောလူဘဝတုန်းကဆင်းရဲခဲ့ရတဲ့ကိုယ်ဆင်းရဲစိတ်ဆင်းရဲဒဏ်ချက်တွေတွေးယဟန်ဘဝရောက်လာပြန်တော့လဲတရားလေးတော့နာကြားခွင့်မရဘဲနဲ့ကို့မြည်လောက်ရှိတဲ့ဘိက္ခုနီမာလေးတွေခိုင်းတာတွေလှုပ်ရတဲ့အကြောင်းတွေတွေးပြီးတော့သောနာထေရီအမေကြီးမိကလေးလုံရင်လည်းမိဖို့ပင်မှာအာရပါရနဲ့ငုံကြီးလိုက်တာမျက်ရည်တွေတပြိုင်မျက်စီးကြပြီးတော့ဓူလေးပေါ်မှာမိလေးတင်းရင်နဲ့ငိုလိုက်ရတာတဲ့ဘလောက်ကြာကြာငိုသွားတယ်ဆိုတာ तू မသိလိုက်ဘူးအငိုတိတ်လို့သတိရတဲ့အချိန်ကြတော့ပြိဿကိုယ်ရှိမှထဲ့ထားတဲ့မိဖို့တွေကထင်းနေအကုန်လုံးကပြာဖြစ်ပြီးတော့မိတော်ငိမ့်နေပြီဟုတ်လားတခါတခါများသောကဒဏ်ချက်တွေသိစက်ခံရရင်ပြိတ္တကိုဘာဖြစ်လို့ဖြစ်နေတော့မှသိနိုင်ရဲ့လားမသိနိုင်ဘူးဒီတော့သောနာထေရီဒေါမနတစိတ်တွေနဲ့မျက်ရည်ဖြိုင်ဖြိုင်စီးပြီးတော့ငုံကြီးတို့ပြီးတဲ့အချိန်ဟဲကြည်စမ်းငါဘလောက်တောင်သောကဒဏ်ချက်တွေနှိမ့်စက်လို့ငိုလိုက်မိတယ်မသိလိုက်ဘူးငါထဲထားတဲ့မိဖို့တွေကထင်းစည်းကြီးတစ်ခုလုံးတော့မှမိလောင်လို့ပြာကျသွားပြီသေးသေးကြီးတစ်ခုလုံးမိလောင်ပြာကျသွားတာကိုတွေးလိုက်တဲ့အချိန်ကျမှအိုးကြည်စမ်းငါစောစောကဒီမိဘကြီးနဲ့အပြည့်ထဲထားတဲ့သေးသေးကြီးငါတိုက်လိုက်တဲ့လောင်စာမိလေးကနေဆွဲလောင်သွားလိုက်တာအုံးမလေးဒီလောက်ကြီးတဲ့သေးသေးကြီးကပြာလေးဖြစ်သွားပြီးတော့ပြာဘဝမှာလေတဲ့လွဲ့ဘာမှတန်ဖိုးမရှိအသုံးမဝင်တော့ပါလားဆိုတဲ့အတွေးအဲ့ဒီမှာသောနာထေရီစမြင်ပြီတဲ့ဟုတ်လားဟောဒီမိဘတွေမှာထင်းလိုက်တဲ့ထင်းတွေကငါတို့ရဲ့ခန္ဓာကိုယ်ကြီးနဲ့တူတယ်။ဟောဒီထင်းတွေကိုလောင်လိုက်တဲ့မိတွေကငါတို့ရဲ့ခန္ဓာကိုယ်ကြီးကိုနေ့စဉ်လောင်မြိုက်နေတယ်။လောဘမိဒေါသမိမောဟမိသောကမိပရိဒေဝမိတွေနဲ့တူလိုက်တာ။အိုးကြည်စမ်းထင်းမုံကြီးကိုမိတွေလောင်သွားတော့ပြာမုံကြီးဖြစ်သွားတော့ဘာတန်ဖို့မှမရတော့သလိုပဲ။ငါရဲ့ခန္ဓာကိုယ်ကြီးကိုဟောရိသောကပရိဒေဝဒုက္ခဒေါမနတလောဘစတဲ့မိရင်နဲ့သာအလောင်းခံထားရင်တော့ငါရလာတဲ့လူဘဝလူခန္ဓာကြီးနဲ့ထင်းနေပြဖြစ်လို့ပါတန်ဖို့မှမရှိသလိုပဲဘာအနှစ်မှရှာလို့ရနိုင်မှာမဟုတ်တော့ဘူးပရိသတ်ထင်းပုံမိလောင်သွားတာကိုကြည့်ပြီးတော့သောနာထေရီဝင်သွားတဲ့တန်ဝေကညာဟာအတုခိုးဖို့မကောင်းဘူးလားသောသောကသူထဲ့ထားတဲ့ထင်းမုံကြီးအခုမိလောင်သွားတော့ဘာဖြစ်သွားလဲအဲ့ဒါကိုကြည့်ပြီးတော့အိုးကြီးစံဟောဒီငါထဲ့လိုက်တဲ့ထင်းတွေကငါခန္ဓာကိုယ်ကြီးနဲ့တူတယ်လောင်သွားတဲ့မိတွေကလောင်လိုက်လို့ထင်းတွေပြာကျသွားသလိုပဲငါရထားတဲ့ဟောဒီခန္ဓာကိုယ်ကြီးမှလည်းနေတိုင်းနေတိုင်းဒေါသမိတွေလောဘမိတွေသောကပရိဒေဝမိတွေကငါ့ကိုလောင်မြိုက်နေတာဒီမိတွေကသာငါမငြိမ့်သက်နိုင်ရင်တော့ငါလူဘဝလူခန္ဓာရတာထင်းပြဖြစ်သွားသလိုပဲဘာတန်ဖို့မှရှိမှာမဟုတ်တော့ဘူး။ကဲပြိဿလူဘဝရတာဟာထင်းမိလောင်သွားသလိုပဲပြဖြစ်သွားတဲ့ပုံစံမျိုးဆိုရင်တန်ဖို့ကြံမှာမလား။
ဘုဒ္ဓပရိသတ်ရနေတဲ့ယုတ်တရားနန္တရားစိတ်အစဉ်မှာနေတိုင်းလောဘဒေါသမောဟသောကပရိဒေဝဒုက္ခဒေါမနတစတဲ့မိတွေလောင်မနေဘူးလားဒီမိအလောင်ခံရင်ဒီတိုင်းပေသွားရင်ပရိသတ်ကြီးဘယ်ကိုသွားမလဲပြာဖြစ်သွားသလိုပဲလူဘဝလာတာဘာတန်ဖို့မှရှာမရဘူးဟုတ်လားဒီတော့သောနာထေရီတန်ဝေကညာရလာတဲ့ချင်းအိုးကြည်စမ်းငါသည်ငါကိုလောင်ကျွမ်းနေတဲ့လောဘဒေါသမောဟမိတွေသောကပရိဒေဝမိတွေကိုငါညှိသမှဖြစ်မယ်တဲ့လူဘဝပြန်သွားရင်လည်းလူချမ်းသာငါအတွက်မရနိုင်တော့ဘူးယဟန်ဘဝရတဲ့အချိန်မှလည်းမြင့်မြတ်တဲ့တရားမှငါမရရင်ယဟန်ချမ်းသာမရနိုင်ဘူးလို့သံဝေကညာနေစိတ်ဓာတ်ဒီထက်သန်စွာဝင်လာတဲ့အချိန်ကဗျာကရာမျက်လုံးအင်းကမျက်ရည်လေးတွေကိုသုံးလိုက်တဲ့အချိန်နဲ့ရှင်တော်မြတ်ဘုရားကလည်းဇေတောရွှေကြာခေါ်နေပြီမယ်ရှင်တော်မြတ်ဘုရားရဲ့ထုံးစံတော်အတိုင်းပဲကြွတိုက်တဲ့တတဝါတွေကိုတကူတော်နဲ့ဖြန့်ပြီးတော့ကြည်လိုက်တဲ့အချိန်ဘေကုဏီမတော်ရဲ့မိတဲ့ကုန်ထဲမှာသောကရီဒုက္ခရီနဲ့ဝေဝေဆာဆာငိုကြွေးရင်ကနေပြီးတော့အမြင်မှန်သံဝေကညာနေရင့်သန်းနေတဲ့သောနာထေရီဘိက္ခုနီမကြီးကိုမြင်တွေ့လိုက်တဲ့အခါ"အော်ကြည်စမ်းငါသမီးသောနာထေရီတံဝေကညံနေပေါ်နေပြီ"တဲ့ငါဘုရားဒီအချိန်သာတရားဓမ္မဟောကြားပေးနိုင်ရင်တော့ငါသမီးကတကယ့်ကိုတရားသူတရားမြတ်ရတဲ့လမ်းကြောင်းပေါ်ရောက်နေပြီဆိုတာသိတော်မူတဲ့အတွက်မြတ်စွာဘုရားကတရားဟောနေတာကတော့ဇေတုံကျောင်းမှာဟောနေတယ်သို့တော့ရောင်ကြီးတော်တွေလွတ်ပြီးတော့သောနာထေရီရှိနေတဲ့မိတင်းကုန်ထဲကိုပို့လိုက်တာပြိဿရေသောနာထေရီစိတ်သက်ကလေးကလည်းပြောင်းလာတဲ့အချင်းရောင်ကြီးတော်တွေတဝင်းဝင်းလင်းလက်သွားတော့စိတ်ထဲသိလိုက်ပြီအိုးကြည်စမ်းငါဖြစ်နေတဲ့ငါရဲ့စိတ်အစဉ်ကိုဘုရားရှင်ကိုတော်မြတ်ကသိနေပြီအိုးဒါကြောင့်ငါသားကြီးကိုငါအားကိုးတာပေါ့ကြည်စမ်းသူ့အမေဖြစ်နေတဲ့ငါရဲ့အပေါ်မှာငါကိုပြစ်မှတ်ထားတဲ့ငါသားကြီးကရောင်ကြီးတော်လေးနဲ့ငါထံကိုကြွလာတာငါသားကြီးငါကိုဗာမပြောမလဲဆိုတော့စိတ်အစဉ်ဝင်သွားတာပြိဿအလွန်သောကတွေများနေတဲ့အချိန်ရှင်တော်မြတ်ဘုရားကြွလာတဲ့ဆိုမှတော့သောနာထေရီရဲ့စိတ်ဟာနှစ်သက်တဲ့စိတ်ဖြစ်မလားဝမ်းနေတဲ့စိတ်ဖြစ်မလားနှစ်သက်တဲ့စိတ်တွေဝမ်းမြောက်တဲ့စိတ်တွေအာရပါရတလိမ့်လိမ့်တက်လာတဲ့အခါသောနာထေရီရဲ့တရားတရားတွေအမှန်တွေပေါ်လာတဲ့အချိန်ရှင်တော်မြတ်ဘုရားကရောင်ကြီးတော်ပုတ်လွပြီးတော့တရားဓမ္မဟောကြားလိုက်ပါပြီယောဇာဝဒသတ္တဇိဝေကုသိတောဟိနဝီရိယောဧကဟံဇိဝိတံတေယောဝီရိယမာရပတောတဏံခြေသမီးသောနာတဲ့ဟောရီလူဘဝလူခန္ဓာရတဲ့အချိန်မှာအသက်အရွယ်ငယ်တာရွယ်တာလက်တာကြီးတာတွေချိန်ဆလို့မနေပါနဲ့တကယ်သရတရားကောင်းတကယ်ဝရိယတရားကောင်းနေဆိုရင်ငါသမီးလည်းပဲအခုတထိုင်အတွင်းမှာတရားသူတရားမြတ်တွေရနိုင်ပါ रे အနှစ်တရားနေရပေမဲ့ဝရိယကင်းပြင်းပြီးတော့နေရရင်ဘာတန်ဖို့မှမရှိပေမဲ့ဝရိယတရားထက်ထက်သန်သန်မြင်းမြင်းမြန်မြန်လေးနဲ့ကြိုးစားအားထုတ်ပြီးတော့တဏှာဤတခဏလေးပဲသင်ချစ်သမီးလူဘဝမှာနေရပါစေ။အေးအဲ့ဒီသမ္မဗရံလုံးလဝရိယတရားလေးနဲ့နေရရင်ဖြင့်ငါသမီးနေရတာမြက်ပြီတဲ့။မြတ်စွာဘုရားကဦးဇင်းတို့တရားအစမှဖွင့်လိုက်တဲ့ဂါထာလေးနဲ့သောနာထေရီအမေအိုကြီးကိုနံပါတ်၁ဝရိယမောင်းတင်ဖို့ဟောလိုက်ပြီ။ပရိသတ်ကြီးဘာဟောလိုက်ပြီလဲ။ရှင်းစင်နာကနေတဲ့ဒီအမေကြီးဝရိယရော့ကြသွားရင်တရားအထုတ်ဖြစ်ပါမလားမဖြစ်နိုင်ဘူးဒါကြောင့်ဝရိယကိုမောင်းတင်ဖို့ဟောပြီးတဲ့အချိန်ကျတော့ဟာဟုတ်တာပေါ့ငါမှတတိကောင်းသေးတယ်ခန္ဓာကိုယ်ကြီးကိုငါသိနိုင်သေးတယ်ငါသားကြီးကိုယ်တိုင်ငါကိုတရားတွေဟောနေတာဒီအချိန်ငါသိချာနာသိချာရှုလိုက်ရင်ငါဝရိယဟာအထုတ်ထိရောက်နိုင်တာပေါ့ဆိုတဲ့မှန်နေသောနာထေရီတက်မလာဘူးလားဝရိယရည်ထက်ထက်တန်တန်နဲ့မိမိရဲ့ယုတ်တရားနန္တရားပေါ်မှာမဖြစ်သေးတဲ့ဝိပဿနာဉာဏ်ဤဖြစ်ပေါ်လာအောင်ကြိုးစားလို့တူဝအောင်အထုတ်လိုက်တာသောနာထေရီရဲ့မှတ်ဉာဏ်ကိုရှင်တော်မြတ်ဘုရားသိလိုက်တော့ယောဇဝောသတတံဇိဝေအပ္ပသံဥဒယပယံဧကဟံဇိဝေတံတေယောပသတ္တောဥဒယပယံ
မြတ်စွာဘုရားကအဲ့ဒီမှာဝိပဿနာမှတ်ဖို့စတင်ပြီးတော့မိန့်လိုက်ပြီဟုတ်လားချစ်သမီးတဲ့လူဘဝလူခန္ဓာရလာတဲ့အချိန်ဟောဒီယုတ်တရားနန္တရားရဲ့ဖြည့်ချင်းပြည့်ချင်းလေးကိုမှသိတဲ့ဥဒယဘေးကညံကိုမရဘဲနဲ့သိသွားရမယ်ဆိုရင်နှစ်ပေါင်းတရားကာလကြာအောင်အသက်ရှိပါစေအဲ့ဒီအသက်ရှင်ခြင်းကမမြတ်သေးပါဘူးဝိပဿနာညံဥဒယဘေးညံလေးနဲ့မြတခဏလေးအသက်ရှင်ွင့်ရမယ်ဆိုရင်အဲ့ဒီအသက်ရှင်ခြင်းကမြတ်သောအသက်ရှင်ခြင်းဖြစ်ပါတယ်ချင်းသမီးမလျှော့နဲ့အဲ့ဒီဝရိယကယုံတရားနံတရားရဲ့အဖြစ်အပျက်အကြောင်းအကျိုးကိုအမှန်တိုင်းသိတဲ့ဝိပဿနာဉာဏ်နဲ့ရအောင်ငါသမီးအားထုတ်လိုက်စမ်းလို့မြတ်စွာဘုရားကဒုတိယဂါထာနဲ့မိန့်လိုက်တဲ့အချိန်ရှင်တော်မြတ်ဘုရားကလည်းရောင်ကြီးတော်ပို့လို့လို့ခေါ်ကြပြီးနေတယ်သောတာထေရဘိက္ခုနိမာယိလေမိမိရဲ့ယုတ်တရားနန္တရားကိုစတင်လို့ရှုပွားလိုက်တာအဲဒီမိတ္တကုန်တဲ့ကမိဖို့ရဲ့ပြီးမှပဲဝိပဿနာဉာဏ်အဆင့်ဆင့်ရသွားလိုက်တာအနိစ္စဒုက္ခအနတ္တအချက်တွေပိုင်းပိုင်းခြားခြားနဲ့သိနိုင်သွားပြီဝိပဿနာဉာဏ်ဆိုတာကအနိစ္စဒုက္ခအနတ္တကိုရှုတာမဉ္ဇဉ်ဘူဉ္ဇဉ်ဆိုတာကအဟုဘအငိမ့်တဲ့နိဗ္ဗာန်ကိုရှုတာဟုတ်လားဒီတော့သောဏသီရိရဲ့သဒ္ဓါနဲ့ဝရိယတတိပေါင်းမိပြီဆိုတော့ရှင်တော်မြတ်ဘုရားသိလိုက်တဲ့အခါယောဇဝဒသဒ္ဓံဇိဝေအပတံဓမ္မမုဒ္ဓမံဧကဟံဇိဝိတံသေယောပတ္တတောဓမ္မမုဒ္ဓမံအစစ်စစ်ဟောသွားတာနော်ဒုပရိသတ်မျက်စိမလင်နဲ့ဟုတ်လားနံပါတ်၁သဒ္ဓံနဲ့သမ္မဗရံဝရိယရှိဖို့ဟောတယ်နံပါတ်၂ယုတ်တရားနန္ဒရားကိုဝိပဿနာရှုပွားဖို့ဟောတယ်ဝိပဿနာဉာဏ်ဤအစင်းစင်းတက်သွားဆိုတာသိပြီဆိုတဲ့အခါကျတော့မြတ်စွာဘုရားကသောဏထေရီရောက်ရဲသွားမှဆိုလို့ခြေသမီးဒီလောင်းနဲ့မယက်နဲ့ငါသမီးဆက်အားထုတ်မဉ္ဇဉ်ဘူဉ္ဇဉ်အထိအရောက်သွားစမ်းဆိုမိန့်လိုက်တာဒီဘဝဒီသာသနာဤထဲမှာနေရတဲ့အချိန်အမျက်ဆုံးဖြစ်တဲ့မန္တိရံဘူလေးရံနိဗ္ဗာန်လို့ခေါ်တဲ့လောကုတ္တရာတရားကိုပါအမျက်တရားလေးနဲ့များဒီဘဝဒီသာသနာမှာတခဏလေးအသက်ရှင်ခွင့်ရပါစေအဲ့ဒီအသက်ရှင်ခြင်းကတော့တကယ်မြတ်တဲ့အသက်ရှင်ခြင်းဖြစ်ပါပြီလို့ရှင်တော်မြတ်ဘုရားကတတ္တယကာရနဲ့ခေါ်လိုက်တဲ့အချိန်သောဏထေရီကလည်းပြိဿဝရိယသဒ္ဓါတတိသမာဓိညီညီနဲ့မှတ်လိုက်တာဝိပဿနာဉာဏ်ကနေမဉ္ဇဉ်ဘုံညာအဆင့်ဆင့်တက်သွားလိုက်တာရှင်တော်မြတ်ဘုရားရဲ့တရားဒေသနာဆုံးတဲ့အချိန်မှာတော့မန္တိစေဘူလေးစေအဆင့်စင်ရပြီးတော့ပဋိသင်္ဘိဒဉဏ်၄ပါးအဘိညာဉ်၆ပါးသမာပတ်၈ပါးနဲ့တကွာသောဘုံဗုဒ္ဓေကသောဏထေရိတို့ဘုံဗုဒ္ဓေကသောဏထေရိအမည်ရပါတဲ့ဘိက္ခုနီမကြီးသည်အရဟတံခိလေသာအသောကင်းကွာယဟနာဆင်းသောအပမုနေကောင်းစွာမသွေရောက်တော်မူခဲ့ပါပြီသတည်းသာဓုသာဓုသာဓုပါဗျာပရိသေသောနာတိဘိက္ခုနိမာယိကိုရှင်တော်မြတ်ဘုရားကဝရိယတရားထားဖို့ခေါ်လိုက်တယ်ဝိပဿနာဉာဏ်ထက်သန်အောင်ခေါ်လိုက်တယ်ဒီနောက်နဲ့မယမနာတလဆက်သွားတော့မဉ္ဇဉ်ပူဉ္ဇဉ်ရအောင်ခေါ်လိုက်တဲ့အခါအသက်အားဖြင့်ရှစ်ဆယ်နာကတ်နေတော်လေယဟနာဖြစ်တာမှလေပရိသေပဋိသင်္ဘိဒဉာဏ်၄ပါးနဲ့တွဲရသွားတယ်အဘိဓိဉာဏ်၆ပါးနဲ့တွဲရသွားတယ်သမာပတ်၈ပါးနဲ့တွဲပြီးတော့ရသွားတယ်ဆိုတော့အမျက်ဆုံးဖြစ်တဲ့နိဗ္ဗာန်ချမ်းသာဒီဘဝမှာပဲအရှင်လက်လက်မျက်မှောက်ပြုမသွားဘူးလားဒါဆိုအသက်အားဖြင့်ကြည့်ရင်ဘယ်လောက်ဖြစ်နေပြီလဲ80အရေးကြီးတဲ့ဝရိယဟာတန်ဖိုးရှိအောင်သုံးလိုက်တော့80လည်းပဲညာတာမဖြစ်ဘူးလားအားရတို့အမိကြီးတွေအကြောင်းတွေဘာမှမပြနဲ့ကြီးတာငယ်တာဗဒါနမဆိုင်ဘူးပြိဿယဝရိယနဲ့သဒ္ဓါထက်သန်မှုအရေးမကြီးဘူးလားအရေးကြီးတယ်ဟုတ်လားပြီးတော့ပြိဿမြန်မြန်ပြောဆိုရှင်တော်မြတ်ဘုရားကလည်းတရားဝေကြီးကိုသိမ့်လိုက်ပါပြီမြတ်စွာဘုရားတရားဝေပြီလို့ပြန်လာတဲ့ဘိက္ခုနီမာလေးကြီးကြောင်းရောက်လာတဲ့အခါအမိကြီးဘာလို့ဆိုရင်အညာကရင်ွေးနေတာလားဒေတာပါတယ်ကိုယ်သောက်ရည်တွေလည်းဖြည့်ထားပါတယ်လို့အိယာတွေကလည်းပြောလိုက်တော့ခိုးမှသူကအစိုးရတွေကဒီကလေးမလေးတွေပညာပြကြရင်တော့မိတွေလည်းညှိရင်ွေးကြီးလည်းမှောက်ကိုထားလိုက်ဟုတ်လား
Ida begoni mali di kata kata ni cecah bu jinwili ni sabu wenzua ni kata ni. Mila mesti bu jinwu bu lemah tu dia mesti lemah ni. Tazan tazan nyai zakon tan tanzan tu kai nai de acinya ma. Mau mahu tu mila tu ye tua jiba. Oh jinwili amite thawa ni lu. Aje ni biro ma tua jila lu berita. Ho abinya ni panzen thala itu mila kala je ye jinwu kala tu buang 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 ni lah ni no ma. Sozoga, swadiga, swada, bekuni mali di zaman bawa bawa. Oh, jiza, amijiga, bini nampi ane bibe. Sozoga, garu lagi ga, mina masih bu, yenu la masih bu. Aku dapat mohon balu, mili jenu belu, ti doare aka, predai. Yahana masih dewe me, yahana acjauno, ti mani mula. Agono wane buswe swane, amijijango jija bi. Jode swala olele cimu biro unen calu saudaja bi. Ami, tamilu mabar, ami, kawet jangan orang boh, hola. Aku bu kau ni dah ami, jiza. Tamilu garo ni dah, payah jauh mah dia tuan na, ami kah jauh mah sah ni dah, ami kah kiri dah kene, ami ni ada yang na ibu ni bi, ami belu cuci alat dah, ne sura ajau ni, pure aje, mili aje jama, tuan na dari beguni maji kah, asen sen tu tui kene, dia tu dia ni ajau ni pure. Naudani ma miyasabhi adhyana na mure siddhan shwe jau na ma Nyaroga mihove ma minnoyengane ngujwe luta wika nyayare che Variyadiyari ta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 ne adhounaylo Yahanadiri ma yipshe dhware ajyao Dabhane dabhadiyao ne diyao vyo jare zhagari miyasabhi ajyare che ne Biasa biasa, main he, cinta cinta miru, minu ngapaya, laro, bahagia ni nale, mana bahagia, adat dah ciri, mabiasi le, waria, agul le, ambitona, ciri, beguni maji, kini dah kene, yahana, cibungu, biasa jara bah, semua, biasa korang biasa, alu no, begu beguni ma, prenda dua, ane ma, dona, ciri, beguni maji. Agono jauh, buat duduk kune, cimen like babi. Ida dalam begawi mama, dawai gana, begoni na arada wariana. Bahu boliga dona tiri, ne payah segoram jaga, menaik babi. Cita cita mido, ngapaya ye tadana romyaji ma. Begoni mari alone ma, cita neta ma beran lola waria si jare. Ngapaya tamiro beguni ma alone maro Ihori dona diri amiya bade Adabye shisena kanire ngapaya tamiro dona kiri di Adazom chibabe adozom chibabe Amiya som chibabe ihuye Bhagawa bono javada kembaya shengoro miya jiti Bahubodhika dhona thiri, bahubodhika amyya bhare dhona thiri bhikkhuni mājīgo Ārata variya irara gāthāni Thātane tamabhadan lūna variya sire niyāma Adāsū adāsū amyāsū sūre irara yādūnāy Thabedi kāuswāmatvī thāyato mūghe bābhidhati Pridai adha abhya shisena kani bhime Thasane dhamma paran luna variyadiya Achigan gau nine dvalaidha Shisena kade amediyo pridai Dhamma onanyi malwenai mula Kaya ame uye dhamma onanha Dibawa male wengweng jwa jwa shwenai dhano Amedi adwa amyasong neban chanzayo Tija madwa mula Tija dvali Kaya dhaya alo ne, chatane tamabara luna variya diyari ne, mabshi diya guru diyari ko kaya ga vasika mano gama, mabshi aung ting nain java zi, shi bhiya guru ka nile lunga adhi mabho aung sao shao nain java zi, mabshi diya dana dina bhavana guru diyari le ko kaya ga vasika mano gani ma, mabshi aung juza nain java zi, Shibhire dhana dhina bhavana kaumu kudho kani gune Nirai nirai dhubha ao kaum swamadvi jyozaywe Saunshak nai jabhase gundhati Aaaaaaa